တသစစ်သမီးတော်အံဃာတိကေဝဒကာမတမိန်တငါတဲ့တို့ရဲ့ရွာမှာကေဝဒဒါရကောတငါတဲ့လေးဒီအဟုံးရှိခဲ့ဘူးလေပြီမေတ္တေငါတို့ကိုဂန္တိတေတ္တိတို့ကိုဒိဋ္ဌဝါမြင်ရ၍သောမနာတံဝါမြောက်ခြင်းကိုဇဏယိမ်ဖြစ်စေခဲ့လေပြီဘုန်းကြီးတို့ဘုရားလောင်းတော်ကြီးကံမကောင်းအကြောင်းမလားလို့အာဟုသူကံကံသာတာညှို့မိန်လို့အာဟုသူကံချိုးပေးတဲ့အချိန်မှာဘုရားလောင်းတော်ကြီးဗမာသွားဖြစ်တုံးလို့ဆိုတော့တငါသေးမျိုးမှသွားဖြစ်တယ်ဘယ်မျိုးမှသွားဖြစ်နာမည်ကကေဝတ္တနာမည်ကဘယ်လိုခေါ်အေးမိပါရီဆွေတွေမျိုးတွေပင်နေတဲ့ထွက်ပေါ့ငါးရီဖန်းငါးရီရပါလာတဲ့ငါးရီလေးပေါ်တင်လာစီပိုင်းကြီးတွေတဲ့ထက်ရေတွေနဲ့တချို့ငါးရီအရှင်တွေအသေးသေးကြတော့လဲခွဲစိတ်ပြီးတော့ငချောက်လှမ်းအရှင်ငါးရီကြတော့ဘေးတိုက်နောက်တနေ့မနေ့ဇလုံးလေးနဲ့ထက်တောင်းလေးနဲ့ထက်ရေးတဲ့သွားရောင်းတာစေတဲ့သွားရောက်တဲ့အခါကျတော့ဘုန်းကြီးတို့ဘုရားလောင်းတော်ကခလေးအမေပဲသွားမယ်လို့လေသတ္တမိစေငါသွားရောက်မလို့သတ္တပါလိုက်မယ်မလိုက်ခဲ့ပါနဲ့တာရဲ့ဈေးကအိုးချင်းသတ္တလိုက်ချင်းနဲ့ဈေးထဲမှာမမေငါရောက်ပြီလို့ရှိရင်သတ္တဝယ်ခိုင်းတရားရှိတယ်တန်းနဲ့ဘုန်းကြီးတို့ဘုရားလောင်းတော်ခလေးသူငယ်ဘဝအမေနဲ့တငါသေးအမေငါရောက်တဲ့နောက်ကိုခလေးလိုက်သွားတာလိုက်သွားတော့ဈေးထဲရောက်တော့ငါးတွေအရှင်တွေပေါ့အမေနာထိုင်လို့ဈေးဝယ်တဲ့သူကလာပြီအမအဲ့ဒီငါးပဲဈေးတော့ပဲဈေးပေါ့အဲ့ဒီငါးတွေချိန်ပေးပါအဲငါးကလည်းအရှင်နေလားအိုးရပါတယ်ကိစ္စမရှိပါဘူးအခုပဲလှုပ်ပေးလိုက်ပါမယ်ဆိုပြီးတော့ဘုန်းကြီးတို့ဘုရားလောင်းတော်ရဲ့အမေကအဲ့ဒီငါဘာမှမပြောနဲ့ပရိသတ်ကြီးပိတ်တလေးနဲ့ထူတာဘာနဲ့ထူတာပိတ်တလေးနဲ့ထူတဲ့အခါကျတော့တချက်ထူတော့ငါကမသိခုံဆွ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 နဲ့ဟိုပြည်တည်ပြည်လူဖြစ်နေတာအဲ့ဒါကိုဘုန်းကြီးတို့ဘုရားလောင်းတော်ခလေးကအနာကနေပြီးတော့သောမနတ်တန်းနဲ့ဝမ်းမြောက်တာဝမ်းသာတာကြည်စမ်းဝမ်းမြောက်ဝမ်းသာနဲ့ဟာထူအမေထူအမေထူငါဟိုဘက်ထောသားနဲ့အမေထူဘဇက်ကလည်းပြောစိတ်ထဲကလည်းတခါတည်းဝမ်းမြောက်ဝမ်းသာနဲ့ကိုယ်တိုင်ထူတာမဟုတ်ဘူးတော့သူများအမေကငါးကိုပိတ်တလေးနဲ့ထူတာဟုတ်အမေငါးကြီးဟိုဘက်ထောက်သွားတယ်အမေလိုက်ထူလိုက်ထူဆိုပြီးတော့တိုက်တော့နာနှိုးစော်တာဝမ်းမြောက်တာအဲ့ဒီကံဟာဘုန်းကြီးတို့ပြည်သားကြီးဘုရားဖြစ်တဲ့အခါကျတော့ဒေနာကံမာဝိပါကေနတိသဒုက္ခအဟုမမသာဝေတ္တဂသာဟဉ္ဉိတုယရာဟဏိဝိရတုဘောယရာဟဏိဝိရတုဘောဘေကဝေပရိဒ္ဒါလေးပြာရှင်သားချစ်သမီးတို့တေနကာမဝိပါကေနတန္တရာဝေထိုကဲ့သို့လှုပ်ခဲတဲ့အကုသိုလ်ကံရဲ့အကျွင်းကြောင့်မမငါဘုရားရှင်ကိုရောမြတ်အာသီသဒုက္ခံခေါင်းကြိုက်တဲ့အနာသည်အဟုဖြစ်ခဲ့လေပြီယရာချင်းခါ၌ဝိရတုဘောဝိရတုဘာလို့အမည်ရတဲ့ရှင်မယင်ကြီးသည်ဟနိတတ်ခဲ့လေပြီဒရာထွေခါ၌တပ်ပေအလုံးစုံကုန်သောတက္ကသတာကိဝင်မင်းတို့ကိုလည်းဟင်ငိမ့်သူတတ်ခဲ့လေပြီတကားလို့ဘဂဝါဘုန်းတော်ကြောင့်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကရုဏာရှိသာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေတည်းဒီဇတ်တော်မှာနဝမမြဝိဘက်တော်မှာနှစ်ခုပရိသတ်တခုကဘုရားရှင်ကိုတော်မြကိုတော်တိုင်းခေါင်းခဲတဲ့ဝေဒနာခေါင်းကြိုက်ဝေဒနာကြီးခံစားရတာကတခုတခုကဘုရားရဲ့ဆွေတော်မျိုးတော်တွေအတ္တခံရတာတာဂီဝင်မင်းတွေဘ
ဘုရားကနှစ်ခုပေါင်းပြီးတော့အဲ့ဒီမှာဟောတာအဲ့တော့နံပါတ်၄ခုသာဘုရားလောင်းဖြစ်တော်စဉ်ကာလဖြစ်စဉ်ကာလကငါတို့ဥခေါင်းကိုထုထောင်းတာမြင်တဲ့အခါကျတော့ဘုန်းကြီးတို့ဘုရားလောင်းတော်ကြီးဝမ်းမြောက်မိလို့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့လို့ဥခေါင်းကြိုက်တဲ့ဝေဒနာခံစားရတယ်လို့အဲ့ဒီနေရာမှာဘုန်းကြီးတို့ပရိသတ်ပေါင်းတော်ကောင်းတို့မှတ်စရာတစ်ခုရှိတယ်လိုက်ဆိုကြည်သမ်းမှာကိုရိုင်းတိုက်တော်ရှီမွန်စိတ်တူပွားပြန်မှုမှယူ20ဒီကိုယ်တိုင်တိုက်တွန်းချီမွန်စိတ်တူပွားပြန်မှုမှယူ20ဒီကိုယ်တိုင်တိုက်တွန်းချီမွန်စိတ်တူပွားပြန်မှုမှယူ20ဒီอ๋อเอ้าลุตีละอปา20เด้ลุตีละบะลောက်เด้ล่ะศีลพระပြောတော့ဒီလိုတော့5ပါးตีละပဲจาบูပါတယ်10ပါးตีละပဲจาบูပါတယ်9ပါးตีละပဲจาบูပါတယ်เอ๊ะเนี่ยอปา20တော့ลุตีละ5ပါးตีละကိုအကျယ်ပွားရင်อปา20တဲ့5ပါးตีละအကျယ်ပွားဘယ်လောက်တယ်ပါး20ရှိတယ်ငါဘာတိလာလုံမို့လို့မလွယ်ဘူးပရိသတ်လုံနေလုံနေမပြောနဲ့သောတာပန်တို့လို့လုံမို့ဆိုတာကအဲ့ဒီလိုတိလာကို20ပွားကြည့်ကဲနံပါတ်1ပြောမယ်ဒီသိခါဘုံနဲ့လည်းဒီဝိဘက်တော်နဲ့လည်းပတ်သက်ပါတယ်နံပါတ်1ကပါဏာတိပါတာဝေရမဏိသိခါပရံသမာဓိယာမိသူများအသက်မတတ်နဲ့ဗာလဲပရိသတ်ရေသူများအသက်မတတ်နဲ့လို့ဆိုတဲ့သိခါဘုံတပုတ်မှနောက်က၄ခုလိုက်လာတယ်တက်ကိုယ်တိုင်နဲ့တက်ကပါလေကိုယ်တိုင်တက်လည်းပဲအကုသိုလ်ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားနမနှစ်ကကိုယ်တိုင်ပြီးတော့တိုက်တွန်းတယ်ဘာတယ်လဲပရိသတ်တိုက်တွန်းတယ်ဆိုတာကတော့ကိုယ်တိုင်တော့မတက်ဘူးနှုတ်ကနေတိုက်တွန်းတယ်တက်လိုက်တက်လိုက်တက်လိုက်ကွာတက်လိုက်ပါလားကွာ6ကွာ2ကွာ6ကွာ2ကွာ6ကွာ3ကွာကောင်းတယ်ကွာ6ကွာဆိုတော့အဲ့ဒီလိုပါဇက်ကနေပြီးတော့ကိုယ်တိုင်မတက်တော့လည်းပဲသူများကိုတက်ဖို့လို့တိုက်တွန်းနေတာဟဲ့နိနိလမောင်းမှာချင်းကြီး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 ဆိုတော့ဩချင်းကြိုက်ခံတဲ့လူကအဲ့ဒီလမောင်းကချင်းကိုဘတ်ဆိုရိုက်လိုက်တော့အဲ့ဒါကိုသားခိုင်းတာပါအထူးတူတူပဲတဲ့နောက်ချင်းကြိုက်နေမပြောနဲ့ချင်းကြိုက်နေပါဖြစ်လေဝိဝဝကနေလေးနဲ့မှုတ်ပေးလဲဟူးဆိုသွားပြန်ဝပြီးရောအဲ့ဒါမလေးအကုသို့မဖြစ်ဘူးမထင်နဲ့၅ပါးတီလာကိုအကျယ်ပွားရင်20ထွက်လာတယ်ဘယ်လောက်ထွက်လာလဲပရိသတ်နောက်တကချင်းတွေ့ရင်ဘာလုပ်မလဲလေနဲ့မုတ်ထုတ်ပေးလိုက်ရက်တောင်နဲ့ရမ်းထုတ်ပေးလိုက်ဟုတ်လားဘုရားသားသွားမပြောနဲ့တော့သွားပြောလို့အဲ့ဒီချင်းကိုဟိုချင်းကြိုက်ခံတဲ့လူကတတ်လို့သိရင်ကိုပါပါတယ်ပါတယ်လားမပါဘူးလား तू တွေ့လို့တတ်တာလားကိုပြောလို့တတ်တာလားအကုသို့အချောင်းဝင်ကြူတာကိုအသားကြိုက်တာလည်းမဟုတ်ပါနဲ့ဘာလို့သွားပြောနေလဲကြားလားဘုရားသားအဲတချို့ကအဲ့ဒါနှုတ်ဆောက်စည်းဆိုတာအဲ့ဒါပြောတာတို့ဒီလောက်ကတော့ဘာမှဖြစ်ပါဘူးမပြောနဲ့ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတဲ့ကိုယ်တိုင်တိုက်တွန်းနှစ်ချက်ရှိသွားပြီဟုတ်တယ်မဟုတ်လားချီးမွမ်းချီးမွမ်းချီးမွမ်းနေဆိုတာပါလေတေခြင်းတရားကိုချီးမွမ်းတာတေခြင်းတရားကိုချီးမွမ်းတာအိုးဘုန်းကြီးတို့ဇာပေတွေမှာလည်းရှိပါတယ်လူနာတယောက်ယောဂဝေဒနာခံစားနေရတယ်မသိခြင်းနဲ့ကြည်သားမအောင်ငါဒုက္ခကြီးကိုအေးဟုတ်တယ်နော်ဒီဒုက္ခကြီးကြီးရတာသိသွားတာကောင်းပါတယ်ဩသူများကိုသွားပြီးတော့သိခြင်းသွားချင်းမွန်တာဘာသွားချင်းမွန်တာလဲပရိသတ်ဟုတ်တယ်ကျမတာဆိုကျမကိုကျမသတ်သိပြမှာဟောသွားပြီးသူများလူမမာရှေ့သွားပြီးတော့လေအဲ့တော့ဟိုလူမမာကဒီလောက်တော့ဝေဒနာတွေပြင်းထန်နေမှာတော့ပြီးအစားလည်းမစားတော့ဘူးရေလည်းမတော့တော့ဘူးဆိုအဲ့ဒါအစားတွေဖြတ်ရေတွေဖြတ်ရှေ့လာတိုက်လည်းမတော့တော့ဘူးဆိုရင်အဲ့ဒါကိုပယောကားချောင်းသေးတာဘာကြောင့်သေးတာလဲအေးချီးမွန်းချီးမွန်းသေခြင်းတရားကိုသွားချီးမွန်းတာမချီးမွန်းရဘူးနော်ပရိသတ်ရေချီးမွန်းစိတ်တူတဲ့ဘာလဲလဲပရိသတ်စိတ်တူတဲ့သူများလှုပ်တဲ့သူများတတ်တဲ့အသက်တတ်တာဆိုလိုက်ကြပါစို့ဘုန်းကြီးပြောမယ်ဟိုဘဲအိမ်ကခွေးကိုယ့်အိမ်မှာခဏခဏလာပြီးတော့တောင်းချမ်းတယ်ဒီခွေးကိုတတ်ချင်နေတာကြာပြီဒါပေမဲ့လို့အခွင့်ကမကြုံဘူး
မကြုံတဲ့အခါကျတော့နောက်အဲ့ဒီခွေးကိုတတ်တာတွေ့ရောတွေ့တဲ့အခါကျတော့ဒီဘက်ကနေပြီးတော့အေးကောင်းတယ်ငါ့ရင်မှာလာလာခိုးစားနေတဲ့ခွေးကိုနေသတ်ခံရပြီကောင်းတယ်ကောင်းတယ်ကောင်းတယ်ဝန်းတာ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 တယ်ဟောအဲ့ဒါစိတ်တူတာဘာတူတာလဲပြည်သားအေးကိုတိုင်တိုက်တွန်းချင်းမွန်စိတ်တူပွားပြန်မှုမှတ်อยู่20ဒီဘယ်လောက်လဲပြည်သားဒါမြင့်ပါဏာတိပါဒမှာ4ခုထွက်လာတယ်ဘယ်နှခုထွက်လာလဲကိုတိုင်တတ်တာရဲ့တိုက်တွန်းတာရဲ့ချင်းမွန်တာရဲ့စိတ်တူသဘောတူတာရဲ့ဟုတ်လားပြည်သားအဲ့ဒါ4ခုအဲ့ဒါဘယ်နှခုလဲအဋ္ဌိဏဒါနမှာ4ခုအဋ္ဌိဏဒါနမှာဘယ်နှခုလဲကိုယ်တိုင်ခိုးတာရဲ့ခိုးဖို့လို့တိုက်တွန်းတာရဲ့ခိုးဖို့လို့ဘယ်လိုခိုးနည်းခိုးဟန်ကိုဘယ်လိုဘယ်လိုဘာညာဆိုပြီးတော့အဲ့ဒါပြောတာချင်းမွန်တာရဲ့စိတ်တူတာရဲ့ဘယ်နှခုလဲသူလဲ4ခုပဲကာမိတုမိစ္ဆာစာရမှာလဲ4ခုပဲဟုတ်လားဘုရားသားရေနောက်တစ်ခါမူတာဝါရမူတာဝါရလဲဘယ်နှခုလဲကိုယ်တိုင်လိန်ပြောတယ်လိန်ပြောခိုင်းတယ်ဟေးအကျွေးရှင်ကလာပြီလေကျွေးလာတောင်းတာကျွေးလာတောင်းတဲ့အခါကျတော့ဘာပြောလဲအိမ်ထဲမှာပုံနေတယ်ငါမရှိဘူးလို့ပြောလိုက်ငါမရှိဘူးလို့ပြောလိုက်ဆိုရှေ့ရလူကလည်းပြောပေးတယ်အဲရှေ့ရလူလည်းအကုသိုလ်ဖြစ်တယ်လိန်ခိုင်းတဲ့လူလည်းအကုသိုလ်ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားအေးအဲ့ဒါသတိထားကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူပွားပြမှုမှတ်อยู่20ဒီဆိုတော့မူတာဝါဒကလည်း4ခုမူတာဝါဒကလည်းဘယ်နှခုလဲအတုရာမေရာယမေဇဗမာဒဌာနဝရမဏိသိက္ခာပရံတမာတိယာမိတေတေရဲ့ကိုကိုယ်တိုင်လည်းတောက်တယ်သူများကိုလည်းတောက်กว่าခြားกว่าတိုက်တွန်းတယ်အေးအဲ့ဒါလည်း4ခုအဲ့ဒါကဘယ်နှခုလဲဒါမြင်ငါလေးလီ25ပါးသီလအကျယ်ပွားရင်20ငါးပါးသီလအကျယ်ပွားရင်ဘယ်လောက်လဲ20မေငါးပါးသီလလုံဖို့အများလွယ်မှတ်လို့ကျလုံပါတယ်ဗျာတဲ့ငါးပါးသီလတဲ့အေးငါးပါးသီလကတော့ကိုတော့မတတ်ဘူးတော့သူများကဟဲ့နှစ်နှစ်ဖူးမှချင်းကြီးဟဲ့နှစ်လောက်မောင်းမှချင်းကြီးဆိုလို့ဘတ်ဆိုတားလိုက်ရင်ကိုရောပါသလားမပါဘူးလားအေးအဲ့ဒါလေးတွေအသေးစိတ်လေးတွေဘုန်းကြီးတို့ပြေးသားကြီးသိထားဖို့အရေးကြီးတယ်သောတာပန်တို့ကြတော့အဲ့ဒီငါးပါးသီလကိုအတ္တတလဲသွားတယ်ငါးပါးသီလအပြတ်မခံဘူးဆိုတာအဲ့ဒီလိုမျိုးကိုစောက်ထိန်တာငါးပါးသီလကိုဘုန်းကြီးတို့လို့သမန်ငါချမ်းကပုထုဇဉ်တွေစောက်ထိန်တဲ့သီလမျိုးမဟုတ်ဘူးသူများတဲ့မသားယုံတက်တက်မဟုတ်တိုက်တွန်းရင်တိုက်တွန်းမယ်ချင်းမွန်းရင်ချင်းမွန်းမယ်ဒါမျိုးမပါဘူးသောတာပန်ကြတိုက်လဲမတိုက်တွန်းဘူးချီးလဲမချင်းမွန်းဘူးငါးပါးသီလကိုအသက်နဲ့လဲသွားတာဒါကြောင့်မို့လို့အဲ့ဒီဘုန်းကြီးတို့ယခုပြောခဲ့တော့ဒီငါးပါးသီလထဲမှာနံပါတ်၁ပါဏာတိပါဒသိက္ခာပုဒ်ထဲမှာဖရာအလောင်းတော်ဒီကိုယ်တိုင်တတ်တာမဟုတ်ပါဘူးဟုတ်ရဲ့လားဘုရားသားရဲ့စိတ်တူတာဘာဖြစ်တာလဲဝမ်းမြောက်ဝမ်းသာအမေတတ်နေတာကိုစိတ်တူတာဟုတ်လားဘုရားသားအမေရိုက်အမေချအမေချအမေအမေလုံးလုံးအမေထုထုထုမငါအမေဟိုဘက်ငါပြူလိုက်လိုက်ထုလိုက်ထုလိုက်ထုကလေးဘုန်းကြီးတို့ပြေးသားလိုက်ပြောနေတာတော့ကနေအဲ့ဒီကံဟာဘုရားဖြစ်တော့ခေါင်းကြိုက်တယ်တဲ့ဘုရားဖြစ်တော့ဘာဖြစ်လဲပြေးသားအေးခေါင်းကြိုက်ဝေဒနာခံစားရပါတယ်အဲ့ဒီကမနေလို့တည်တဲ့အခါကျတော့ဒေနာကမဝိဘာကိနနိရယံဥပပိစီတဲ့အဲ့ဒီကံနဲ့ငရဲကိုသွားတယ်အဲ့ဒီကံနဲ့ပဲသွားတယ်ငရဲကလွတ်လာပြန်တော့လည်းပဲပရိသတ်တရေလူဘဝကိုရောက်ခဲရင်နောက်ကနေပြီးတော့သူတစ်ပါးကိုခေါင်းကိုရိုက်ခွဲလို့အုပ်ဆက်ကွဲပြီးတော့တေခဲရတဲ့ဘဝတွေကလည်းမရည်တွက်နိုင်အောင်ရှစ်ပုံများကိုကိုယ်တိုင်တတ်တာတော့မဟုတ်ဘူးအမေတတ်တာကိုဝမ်းမြောက်ဝမ်းသာနဲ့သဘောတူခဲ့တဲ့ကံဟာလူဘဝရောက်လာလဲပဲရူတန်တန်သွေးရသားရမတည်ရဘူးတဲ့သူများချောင်းရိုက်တာခေါင်းကြီးရိုက်တာပွဲကြီးမိတစ်ချက်တည်းပြီးတော့နောက်ကနေပြီးတော့ခဲလုံးနဲ့လမ်းပေါက်ရင်ပေါက်မယ်ဝရင်တုံးနဲ့ဆောရင်ဆောမယ်နှစ်တဲ့ပိုင်းနဲ့ချရင်ချမယ်အဲ့ဒီလိုနဲ့ခေါင်းကြီးတို့ဘုရားလုံးတော်ကြီးတည်ခဲ့ရတဲ့ဘဝတွေကမနည်းဘူးတဲ့ချက်သားတို့ငါဘုရားရှင်ကိုရောမြသည်အဲ့ဒီကေဝတ္တလို့ခေါ်တဲ့အလောင်းတော်ဘဝဖြစ်ရှင်ကငါတို့ဥကောင်းထူထောင်မြေသုံးလို့ထူဖူးမြိုင်မှုရှောင်းကေရန်ဘာကောင်းတဲ့ကြိုက်ခဲ့ရပြီဝေဒနာဝတ်မလွတ်တုံချေဘယ်ဝိဘယ်အဆက်ပါခဲ့ပြီရှေကကဟောင်းမကောင်းကံဆောင်တငါမျိုးစာဖြစ်လာတနောငါတို့ဥကောင်းထူထောင်မြေသောဝမ်းမြောက်မိလိုက်ပြီးဝိဘတော်ကိုယ်တိုင်တတ်တာလားဝမ်းမြောက်ဝမ်းသာလားစိတ်တူသဘောတူဝမ်းမြောက်ဝမ်းသာခဲ့တဲ့ဝမ်းမြောက်ခဲ့တဲ့အကုသိုလ်ကံကြီးကို
ဝမ်းမြောက်ခဲ့တဲ့ကံကစ်သားတို့တဲ့ဘဝများစွာကောက်ကြိုက်တဲ့ဝေဒနာခံစားရတယ်တည်တော်လည်းပဲရိုးရိုးတန်းတန်းတွေးရိုးသားရိုးမတေးရပဲနဲ့သူများအုပ်ဆက်ရိုက်ခွဲပြီးတော့တည်ခဲ့ရတဲ့ဘဝတွေလမ်းမေးမှာတည်ခဲ့ရတဲ့ဘဝတွေမနေဘူး ဒါရင်မဲလားဆိုတော့မကဘူးတဲ့မြေတန်တေရေဘုရားရှင်ကိုရောမြတ်ကတန်ဃာတဲ့ဘဝကတော်စားခဲ့တာရွာကြီးကတရွာလုံးတန်ဃာတဲ့ရွာကြီးဆိုတော့အမိဘက်ကဆွေမျိုးဖိဘက်ကဆွေမျိုးမရှိဘူးလားမေးတဲ့အေးအဲ့ဒီအမိဘက်ကဖိဘက်ကတော်တဲ့ဆွေမျိုးတွေဟောဒီဘဝရောက်တော့လေလေကပိလို့နေပြီးတော့မှာတာခီဝင်မင်းမျိုးတွေလာဖြစ်ကြတယ် တခုသောဘဝအဲ့ဒီတန်ဃာတဲ့ဘဝမှာတရွာလုံးကလည်းပဲတန်ဃာတဲ့လှုပ်လှုပ်စားတဲ့အခါကျတော့ဒီသူများတဲ့တတ်တာလောက်ကတော့ရိုးနေပြီပေးတာဘာလို့ကြတော့လို့ဆိုတဲ့အခါကျတော့ငါးကံကြီးငါးကံကြီးငါးတွေအများကြီးအဲ့ဒီငါးကံကြီးတွေကိုဘုန်းကြီးတို့ဖရာအလောင်းတော်ရဲ့ဆွေမျိုးတန်ဃာတွေကအဲ့ဒီငါးကံကြီးတွေကို အလုံးစုပေါင်းပြီးတော့အဲ့ဒီငါးတွေကိုအစိတ်ခတ်တယ်ဘာလို့လဲပရိသတ်အဲ့ဒီအစိတ်ခတ်ခဲ့တဲ့ကံဟာလေဘုန်းကြီးတို့ဒီတာဂေဝင်မင်းမျိုးလာဖြစ်တဲ့အခါကျတော့အသက်ခံရတယ်အသက်ခံရတာဘယ်သူကတတ်တာတုံးလို့ဆိုတဲ့အခါကျတော့ဝိတ္တုပလို့ခေါ်တဲ့မင်းသားကတတ်တာအဲ့ဒီဝိတ္တုပလို့ခေါ်တဲ့မင်းသားကဘုဒ္ဓတာတုံးဆိုတော့ကောသလမင်းကြီးရဲ့သားဘုဒ္ဓတာလည်းပရိသတ် ကောသလမင်းကြီးရဲ့သားကောသလမင်းကတာဝတိနေတာဘုရားရှင်မျိုးတွေကကပိလဝတ်နေတာဘာဖြစ်လို့သွားတတ်တယ်လဲအသက်ချင်းရဲ့အကြောင်းရင်းကကျတော့ဇလန်းကကောသလဘယင်ကစတဲ့ဇလန်းပရိသတ်ကောသလဘယင်ကစတဲ့ဇလန်းဆိုတော့တနေ့တော့ဘုန်းကြီးတို့ကောသလဘယင်ကြီးကနားမဆောင်အထက်ထက်ကိုတဲပြီးတော့မြို့တွေကိုသူကြည့်နေတာကြည့်နေတဲ့အခါကျတော့တန်ဃာတော်တွေအများကြီးပဲတဲ့ တန်ဃာတော်တွေအများကြီးပဲမြို့ထဲကြွလာတာတွေ့တာဟိုမှာအပါနေရာ၃၀၀၄၀၀ငါးရာတရာအုပ်စု၂၀၀အုပ်စု၅၀အုပ်စု၆၀အုပ်စုမနေ့မိုးလင်းလာတဲ့တန်ဃာတော်တွေကတာဝတိမြို့ထဲမှာသင်္ကန်းရောင်တစ်ပြောင်ပြောင်းနဲ့သပိတ်တွေပိုက်ပွေပြီးတော့တာဝတိမြို့ထဲမှာတန်ဃာတွေတယုံယုံနဲ့သွားနေတာတွေ့တဲ့အခါကျတော့ကောသလမင်းကမေးတယ်အမတ်တို့အမတ်မင်းတို့တန်ဃာတော်တွေဒီလောက်အများကြီး ဘဲကြွကြတာလေဆိုတော့အမကြီးတွေကရှောက်တယ်မြတ်သောမင်းကြီးတာဝတိပြည်တဲ့ကတထေးကြီးအနာတပိန်တို့ဝိသခါတို့တုတ်ပါဝါသတို့လို့ခေါ်တဲ့အဲ့ဒီတထေးတွေတထေးကတော်တွေရဲ့အိမ်တွေမှာတန်ဃာတော်တွေကိုနေ့စဉ်နေ့စဉ်တန်ဃာ900ဆွန်ကတ်တယ်တန်ဃာ200ဆွန်ကတ်တယ်တန်ဃာ300ဆွန်ကတ်တယ်ဆွန်လောင်းတယ် အဲ့ဒီလိုနေစဉ်နေစဉ်ဆုံးဖို့ထားပြီးတော့တန်ဃာတို့ကိုဆော့ကဆွန်လောင်းလုံးနေကြတာမို့လို့ဇေတွန်ကြောင်းတိုက်ကသင်္ဃာတို့ဒီအလုံးဟာအဲ့ဒီတထေးတွေဒီဒီကိုဝင်ညှ့ထွက်ကြရင်းရင်းနီးနီးအလူခံတော်မူကြပါတယ်ဗျာဒီလိုလျှောက်တော့ကောသလဘယင်ကမရေးတတ်ရေးတရာတရားဖြစ်သွားတယ်ဘာဖြစ်သွားလဲ အာဒရာတရားဖြစ်သွားတဲ့တန်ဃာတွေငါလဲဆောကချင်းလိုက်တာတန်ဃာတွေနဲ့လဲငါရင်းနီးနီးနေချင်းလိုက်တာအဲ့ဒါနဲ့မြတ်စွာဘုရားရှိသွားပြီးတော့မြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားတပည့်တော်ရွှေနန်းတော်ဆောကခြင်းလို့အဲ့ဒါရှင်မင်းကကိုတော်တိုင်ခုနှစ်ရက်ကမယ်ဘုရားဒါမနေ့ရက်ကမယ်တဲ့လဲအဲခုနှစ်ရက်တိုင်တိုင်ဆောကမယ်အဲ့ဒါရှင်မင်းကဘယ်မှမကြွနဲ့ရှင်မင်းကကိုတိုင်ကြွနေစဉ်ခုန
ဘုရားကိုယ်တော်တိုင်နေတိုင်းကြွားဖို့ဆိုတာမဖြစ်ဘူးတရားဟောကြွားရတဲ့အခါတွေရှိတယ်ဟိုအီးဒေသစာရေးခကြီးလိလိပြီးတော့တရားတော်ဟောရတဲ့အခါမျိုးတွေရှိတယ်အဲ့ဒီတော့နေတိုင်းတော့မကြွားနိုင်ဘူးတကားကြီးလို့မိန့်တော်မူတော့ကောသလမင်းကဓမ္မရှင်လည်းပဲဘုရား ยะหังงาหยาโกอู้ส่องมิ่ดอเนไดจั่วหน่ายแม่ชินเมียโกซ้าบ่เนไดจั่วหน่ายแม่ยะหันตะบะซีเซินมิ่ดอลุบไปบะพะยาโลกอตะละเม็งกะช่าวดอมะสวาพะยากะมิ่งโนปะยิตะยิบะดุโกตาวนเปดงโซรออานันดาโกตาวนเปดิบะดุตาวนเปดิ
Chita Ananda. Godala Mendayaga, Khonaye Dainai Shwinando Jima. Dengha Ba Ngaya Go Songka Melu Ngabaya La Shao Thare. Eri Dengha Ngaya Go Usao Miro Chita Ananda. Min Tuabiro Lu Mya Swabiyaga Erima Ananda Dawombe. Ananda Dawombe Godala Bayenga Phayare Dekua Dengha Re Sona Bimi Biyangla. Yanabido, Godala, meaning a way to be a day, Duga, the Randiara, Shida, Payada, Shaukeda, Tegaso, Shinando, Yalo, Shay, Hep, Pemuji Maya, Dina Bridig, and they are king. Pem, you the me, Puega, Sonche, Bahini, Che, Pem, Puega, Nangari, Jolan, they are Chabi, Nangari, Josu, Erilu, Tao, Biama, Badu, Matao, Mabibene, Payada, Sona Benade. Shinano Yaude Kajado Day Biadine, see we wear Bahenya Henes of Bido, Edima Alo Show Bido, Pino Bi Dai, Kotala Mini, Sona Penara, Meduare, Sona Penara Babide. Mali Kotala Mingale a me call. Era de Kare Meduare Kajado Chimia Baduma Makainare Kajado Baduma Malu Yu. Kotala Min Sona Tapina would de Muri Maya Dina Bridiga. Hey, Baduga, Sonja, down with you, Baduga, bad down with you, Nia Tangin, down with you, Baduga, Lodo, you down with you, Dilu, down with Mamma Hope in it. Mode, Dreja Mulu, Makaina, Dreja Mulu, Baduma, Bamamalo, Yehudi. Dane, Boido, Beda, Tangari, Juala, Manejano, Tangari, Juala, Kajero, Dima, Nia Tangin, and Meshi. Bama lesa dambu dada mesido, canali ve tamido, dangari columbiano. Yanavi de cajado, Bedu janige don't lose it. Gonsa, lote, she anana janige. Janige cajado, eh? Uma, miasa, via nido, anana janige, Kotala menga, let's see, we'll go semala di u, and a venelo jamele, oh, do palare, Tamija lide gabe, nido anana, the way long like jar of boss or widow. Era Muji Maya Dina Bridiga Dru Engani Vido Dimanano Masabu so Vido Yonde Lara Ve Sivu Weta Lara Tamenjai Balara Eri Dega Son Lady Tote Vido Era Asi Anana U Lao Lao No Asi Ananaga Eri Son Lineve Miada Vido Pomi Pomi Vido Asi Anana Le Bianjo Adwa Now Deye Diluwe Nabianave Tangarori Bamalaro Tangarori Kolumia Babi lo kolomia do lo sore kajaro bhiro bhiyedai. Kayu juzo jile meshi, neya thangile meshi, pama siman chabyo uthada le meshi do. Tangaro rega kodala shwena mabiyobu. Vidakaro anaraveno enjaro jaja nana dakare chabyo siman yoyo didi lili sazane dilu laune kajaro. Tangaro rega mimim shilinga ta kodala shwena malau. Tathe ime dwa jaro. Anana Davade Boyu Beta, Neda Dika Mido Juare. Do you mean Nijaro? Godala Menga, Nilaganga, a sin. Anandaga Leve, Somaya, Dilo Taisau Nid, Chi, what do you? Do they Kajarama, Edima, Tadia, what a Godala Menga, Lu? Namiato Avia Mushi, the Tangarori, Soka Bolo Pinara. Hey, Muji Maya, Dina Badimia, Minu Bama, Mazima Mula, Mama Via, Miniga Bama, Sinam, Simambulu, and make my beard, Dwejangulu, Payajana Mudule, Mazima Mabuya. Eh? Get, she's it. Not the Nisiman. Not the Nisiman, not the Majuala, who Ananada Barejuala, Tangaya, the Ishatana. The Gesu, you live at Chatayan, let Chatada, Tobian Shaoma Bo. Shimiado Via, who were yet digging Melu Babia, Manevinga Manega, Sajo Balu, Dilu led to Amishau, Michau de Kajada, Pino Bieta, Ashi Anana, the Vare, Lada, Chatada, Gangayas, and Yukini Biano. Edo Godala Menga, say Sode, Godala Menga, Babi Levi, say Sode, say so you pay a job with Dora, David of Yasa Via, Shimiade. Shimeya, the Veda Tanga do dia, the Vido, yes, Swan, the Vido, yes, Alugo, Shesirabe, the Vido, yes, Son da Penadago, Alegaru, Mabura, Velu, Yasa, Yago, Babido, shout.
ရှောက်တဲ့အခါကျတော့မှမြတ်စွာဘုရားကတန်ဃာတော်တို့ရဲ့အပြစ်ကိုမပြောဘဲနဲ့မင်းကြီးတန်ဃာတော်တွေဆိုတာသင်မင်းကြီးနဲ့အကျွမ်းတဝင်ရင်းနှီးမှုမရှိတဲ့အတွက်ကြောင့်မို့လို့မကြွလာတာလည်းဖြစ်တယ်နောက်တစ်ခုကအဝင်အထွက်မလုတ်သင့်တဲ့နေရာဖြစ်လို့မကြွလာတာလည်းဖြစ်တယ်အရှင်ဘုရားတန်ဃာတော်များမဝင်ကောင်းမထွက်ကောင်းတဲ့နေရာရေလို့ရှိသေးလားရှိတယ်မင်းကြီးတဲ့အဲ့ဒါဘုန်းကြီးတို့ပရိသတ်မှတ်သွားပါမြတ်စွာဘုရားရှင်ကိုတော်များကိုတော်တိုင်းမိန့်တော်မူတာတန်ဃာတော်များအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးကိုမဝင်ဘူးမထွက်ဘူးဝိညာဉ်ထွက်ခြင်းမလုပ်ဘူးအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးဒါနဲ့ကောသလမင်းကစိတ်ဝင်စားသွားတယ်ရှင်ဘုရားတန်ဃာတော်တို့ဟာတုတ်တန်မာတော်မှသွားပြီးတော့တုတ်တန်တူတင်ဆောက်တည်တယ်လို့တပည့်တော်ကြားဘူးတဲ့အခုတန်ဃာတော်များမဝင်ကောင်းမထွက်ကောင်းတဲ့နေရာဌာနတွေရှိတယ်ဆိုတာတပည့်တော်သိကြပါတယ်များစွာဘုရားအဲ့ဒါဘယ်လိုနေရာဌာနမျိုးတွေလဲတပည့်တော်ကိုခေါ်ပါဘုရားဆိုတော့မှအဲ့ဒီမှာဘုန်းကြီးတို့ပရိသတ်ကြီးများစွာဘုရားရှင်ကိုတော်မြတ်သည်တန်ဃာတော်များအကျွမ်းတဝင်အရင်တနည်းမဝင်မထွက်မလုတ်တဲ့နေရာဌာန၉မျိုးဘယ်နှမျိုးပရိသတ်အေနမတေတဲ့တန်ဃာတော်များအဝင်ထွက်မလုတ်သင့်တဲ့အိမ်တို့နေရာတို့ဆိုတာမြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာနမတေမြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာအဲ့ဒီနေရာမျိုးကိုတန်ဃာတော်များဘရောမှအဝင်ထွက်မလုပ်ဘူးဟုတ်တယ်ဘုန်းကြီးတို့တန်ဃာဆိုတာဘုရားရဲ့သားတော်ပဲဘုရားကိုစားပဲတန်ဃာတစ်ပါးကြွလာတယ်ဆိုရင်မြတ်မြတ်နိုးနိုးနဲ့ဘုန်းကြီးတို့ပရိသတ်ကြီးကျိုးဆိုရတယ်ဘာလို့ရတယ်လဲရှင်မြကြွပါဗျာကြွပါဗျာကြွပါဗျာမြတ်မြတ်နိုးနိုးနဲ့ရိုးရိုးသေးသေးနဲ့မကျိုးဆိုရဘူးလားဘုရားသခင်ကျိုးဆိုရပါတယ်အဲ့ဒီလိုမြတ်မြတ်နိုးနိုးနဲ့မကျိုးဆိုတဲ့နေရာဌာနကိုသွားရင်လည်းတစ်ခါပဲသွားလိမ့်မယ်နောက်အခေါက်ကျရင်မသွားတော့ဘူးတဲ့အဲ့ဒီအိမ်မျိုးကိုမသွားသင့်ဘူးတဲ့မြတ်စွာဘုရားကမသွားနဲ့တဲ့နံပါတ်၁မြတ်မြတ်နိုးနိုးနဲ့မကျိုးဆိုတဲ့နေရာနံပါတ်2မြတ်မြတ်နိုးနိုးနဲ့မရှိခိုးတဲ့နေရာမကြိုဆိုတဲ့နေရာရဲ့မရှိခိုးတဲ့နေရာရဲ့ဘုန်းကြီးကြွလာတယ်နှုတ်ကတော့ကြိုဆိုတယ်ရှင်မင်းကကြွလာလားအေးအဲ့မထိုင်လေဗျာကလထိုင်ပေါ်မှာပြီးပြီဒါပဲအောက်လည်းမရှင်းဘူးကတော့လည်းမကတော့ဘူးအယုတ်လည်းမပေးဘူးသူ့အလုပ်သူလုပ်နေတယ်ဖုန်းဆက်ရင်ဆက်နေမယ်စကားပြောရင်ပြောနေမယ်စည်ရင်တွေ့ရင်တွေ့နေမယ်ဘုန်းကြီးကြွလာတာတငယ်ချင်းလိုပဲတငယ်ချင်းလိုပဲရှင်မင်းကကလထိုင်ထိုင်လေဗျာအဲ့မထိုင်လိုက်ဗျာထိုင်ကနဘာမှအဲ့ဒီဘုရားတန်ခါကိုတခါတည်းမြတ်မြတ်နုံနုံနဲ့ရှစ်ခိုးခြင်းမပြုတ်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြည်သားအဲ့ဒီအိမ်မျိုးကိုမသွားနဲ့တဲ့နောက်တကနံပါတ်3နေရာထိုင်ခင်းမပေးဘူးတဲ့ဘာမပေးတာလဲနေရာထိုင်ခင်းမပေးဘူးတဲ့ဘုန်းကြီးယဟန်တန်ခါကြွလာတယ်ဆိုကိုထိုင်နေထပေးရတယ်ထာဝရတို့ကလထိုင်လေးနဲ့ထိုးပေးရတယ်။နေကထိုင်လေးနဲ့ခင်းပေးရတယ်။ဖြာလေးနဲ့ခင်းပေးရတယ်။စောင့်လေးနဲ့ခင်းပေးရတယ်။မြတ်မြတ်နုံနုံနဲ့နေရာပေးရတယ်။ဘာလို့ ਆ လဲဘုရားသခင်။အေးမြတ်မြတ်နုံနုံနဲ့နေရာမပေးအဲ့ဒီအိမ်တစ်ခေါက်ပဲနောက်ခေါက်ကြမသွားတော့ဘူးလေ။အဲ့နေရာမျိုးကတန်ဃာတော်များအဝင်အထွက်မလုတ်သင့်သောအိမ်နဲ့မြတ်စွာဘုရားကဘယ်နှချက်ရှိသွားပြီလဲ။သုံးချက်ရှိသွားပြီနောက်တကနံပါတ်၄ထင်ရှားရှိသောလူဝဲဝတ္ထုကိုဖွက်ထားခြင်းတဲ့ထင်ရှားရှိသောလူဝဲဝတ္ထုကိုဖွက်ထားတယ်တဲ့အဲ့ဒီဘုန်းကြီးမြန်မာကြောက်လို့ဆိုလိုက်ကြပါတော့ဘုန်းကြီးကြွလာကိုကပတ်စံရည်နေတယ်ပတ်စံနေရည်နေတယ်ဘုန်းကြီးကြွလာတယ်ဘုန်းကြီးကြွလာတယ်ဘုန်းကြီးကြွလာတယ်တော်တော်သွားသိကမန်းကနဲ့တခါတည်းပတ်စံရည်တဲ့တန်းလန်းကအတင်းအိတ်ထဲထိုးထည့်ပြီးတော့အခန်းထဲသွားသိခိုင်းတာအဲ့ဒါခွတ်တာအဲ့ဒါဘာလို့တာလဲပရိသတ်အလူခံမှကြောက်လို့ဘာဖြစ်မှကြောက်လို့လဲအဲ့ဒီအိမ်မျိုးဘယ်တော့မှမသွားနိုင်တယ်မြတ်စွာဘုရားကထင်ရှားရှိတဲ့ဝိတ္ထုပစ္စည်းလူယံဝိတ္ထုပစ္စည်းကိုခွတ်တယ်အဲ့ဒီအိမ်မျိုးကိုမသွားနိုင်ဘယ်နှချက်ရှိပြီလဲကဲနောက်တစ်ခါနံပါတ်5ရှိတဲ့ပစ္စည်းကိုနည်းနည်းပဲပေးလှူတယ်တဲ့ရှိတဲ့ပစ္စည်းကိုပါတယ်လေနည်းနည်းပဲပေးလှူတယ်တဲ့ကြွတော့ကြွလာတယ်ကြွတော့ကြလာတယ်ဘုန်းကြီးတို့ပရိသတ်ကြွလာတဲ့အခါကျတော့ကဲဆွမ်းကချိန်ကြီးဆိုလိုက်ကြပါလို့ဘုန်းကြီးယန္တန်ကကြွလာတော့ဆွမ်းကချိန်ဆွမ်းကချိန်ကြွလာတဲ့အခါကျတော့ချက်ထားတာဟင်းက၃မျိုးချက်ထားတယ်ဘယ်နှမျိုးချက်ထားလဲ
ဝတ္တဟင်းရဲ့ကြက်သားဟင်းရဲ့ခြံမောင်ရဲ့ကြော်ရဲ့ဘယ်နှမျိုးချက်ထားလဲသုံးမျိုးချက်ထားတယ်သုံးမျိုးချက်ထားတဲ့အခါကျတော့ဒီကဲဆိုရင်ကိုယဟန်တန်ကတခါတလေကြွလာတာ၄မျိုး၅မျိုး၆မျိုးလောက်ကိုကတ်တင်တာပေါ့ဟုတ်တယ်မို့လားအဲဒါပဲလေမိဖို့တဲ့ဝင်သွားတယ်ကြောက်ရင်ဖွင့်ကြည့်တဲ့အခါကျတော့အင်းဝတ္တကကလေးပြန်လာစားဖို့လို့ကြက်သားကဘသူအတွက်ခြံမောင်ရဲ့ကြော်ကကြော်ရင်လွယ်တယ်အခုထကြော်ခုရတယ်ဘုန်းကြီးခြံမောင်ရဲ့ကြော်ပဲကတ်တာကောင်းတယ်အဲ့ဒါချမောင်ရဲ့ကြော်လေးလေးရှင်ဗျာဈေးလည်းမသွားသေးဘူးဒီမှာဘာမှလည်းမရှိဘူးဗျာချမောင်ရဲ့ကြော်ပဲရှိတယ်ဗျာဘုန်းကြီးကတော့ဘာပြောမှလဲသူမိဖို့ကြောင့်လည်းဝင်ကြည့်တာမှလို့ချမောင်ရဲ့ကြော်ပဲရှိတယ်ရပါတယ်ဒီကမာကြီးရဲ့ရှိတာနဲ့ပဲကပ်ပေါ်ဆိုတော့ဟောချမောင်ရဲ့ကြော်လေးနဲ့ငပီးရည်နဲ့တင်းင်းနီးတို့ဆရာလေးနဲ့ကပ်လို့ပေးလိုက်တာအဲ့ဒီအိမ်မျိုးတစ်ခါပဲသွားတယ်အဲ့ဒီအိမ်မျိုးနောက်အခေါက်ကြရင်မသွားနဲ့တယ်အဲ့ဒါအဝင်အထွက်အကျွမ်းတဝင်အရင်နေ့မလို့သင့်တော့အိမ်တဲ့ဖယားကိုတော်တိုင်းကောသလကိုဟောနေတာဘယ်သူကိုဟောနေတာအဲ့ဒီတော့ဘုန်းကြီးဟန်တန်ကကြွလာမြဲမြဲနိုးနိုးနဲ့ခလာပရိသတ်ရေနေတိုင်းလာတယ်လည်းမဟုတ်လာတိုင်းလာတယ်လည်းမဟုတ်တခါတည်းကြွလာတဲ့ခရီးကြုံလို့ဝင်လာတာမျိုးတော့ဧည့်သည်အာဃာနုဖြင့်နဲ့ရောက်လာတာမျိုးဆိုရင်မြဲမြဲနိုးနိုးနဲ့ကြိုးစိုးပါမြဲမြဲနိုးနိုးနဲ့ရှ िख ောပါမြဲမြဲနိုးနိုးနဲ့နေရာခင်းပါထင်ရှားရှိတဲ့ဝိထုပစ္စည်းတွေလည်းဖွဲ့မထားပါနဲ့ဘာဖြစ်လဲပြောင်းပေါ့ခလာပရိသတ်ရေကြည့်တဲ့ပစ္စည်းကိုနည်းနည်းပဲပေးလှူတဲ့အိမ်မျိုးကိုလည်းမသွားနဲ့နောက်တကနံပါတ်6အကောင်းတွေရှိပါလေအညံကိုသာပေးလှူတဲ့အိမ်နဲ့အကောင်းတွေရှိပါလေအညံကိုသာပေးလှူတဲ့အိမ်မျိုးကိုအဝင်ထွက်မလုံးနဲ့တဲ့မြတ်စွာဘုရားကဒါဘုန်းကြီးတို့ပြည်သားသဘောပေါက်တယ်ဟုတ်လားပြည်သားရေနောက်တကနံပါတ်9မယုံမတည်ပေးလှူတဲ့အိမ်မျိုးတဲ့ဘာလဲလဲပြည်သားမယုံမတည်ပေးလှူတဲ့အိမ်မျိုးတဲ့ဘုန်းကြီးရဟန္တာကကြွလာဒူးလေးတုပ်လို့လက်နှစ်ဖက်နဲ့တေချာရိုးသေးသေးကပ်ပေါ့အဲ့လိုမဟုတ်ဘူးတင်ငယ်ချင်းပေးပေးတယ်လို့ပြစ်ပေးတာမျိုးလို့ဒီလိုမယုံမသိမလို့ပါမယုံမသိပေးလို့တဲ့အိမ်မျိုးကိုလည်းဘုရားကမချစ်ကနဲ့နောက်တကနာမ၈ဆုံးကပ်ပြီးတော့ကဲတွေ့မှာသွားသူလှူတာစားတော့ဆုံးကပ်ပြီးတဲ့အခါကျတော့ကဲဓမ္မကြီးတွေကုသိုလ်လေးရအောင်ကပ်ပြည့်လေးလည်းယူအောင်မယ်ရည်သက်လေးလည်းချပေးမယ်တရားလေးလည်းဟောအောင်မယ်ဆိုတော့အဲ့ဒီလိုပရိတ်လေးရွတ်လို့ပရိတ်ရွတ်ပေးတာမျိုးတို့ရေသက်ချပေးတာမျိုးတို့တရားဟောတာမျိုးတို့ကိုပြုတ်လုံနေတဲ့အချိန်ကကာလမှာဘုန်းကြီးတို့ပရိသတ်ကြီးတရားဟောတာကိုနားမထောင်ဘဲနဲ့ထသွားတဲ့အိမ်မျိုးဆိုရင်နောက်ဘယ်တော့မှမသွားနိုင်တရားဟောလဲနားရတယ်တရားဟောလဲဘာဖြစ်လဲတရားဟောလဲနားတယ်ထမသွားအောင်အဲ့လိုအိမ်မျိုးကသူတရားမနာခြင်းလို့နောက်တကနာမကိုအဲ့ဒါအဲ့ဒါမြတ်စွာဘုရားကကောသလမင်းကိုဟောနေတာဒကာကြီးခရီးဦးကြိုတဲ့ကရိုးသေးသေးကြိုရတယ်ဗျာခမရကြိုသေးမှမကြိုပဲနေတယ်မြ мян နုံနုံနဲ့နေရာထိုင်ခင်းပေးရတယ်မြ мян နုံနုံနဲ့လှူရတယ်ထင်ရှားရှိတဲ့ဝတ္ထုကိုဖွက်မထားရဘူးတရားဟောတဲ့အခါမှာလည်းရိုးသေးသေးနဲ့နာရတယ်တချို့ကပြောသေးတယ်တရားဟောကနေကြရင်ဘုန်းကြီးတို့ခဏခဏကြုံတယ်ရှင်မင်းတော်တရားဟောတာရေးမကြည့်ဘူးဟင်းဆိုချိုမှတရားဆိုတိုမှတချို့ကလူပြောတယ်တရားတူတူနာခြင်းနဲ့ညွှန်ကြတော့ဟောပါဗျာဟောပါဗျာတူတော့မတူဘူးပေါ့တရားတရားချင်းဝိနေရရဲ့အစ္စာတရားသူ့ရဲ့နှလုံးခံယူချက်ချင်းမတူဘူးအေးအဲ့တော့ဘိန်းတို့ဘိသာကောသလမင်းကအဲ့ဒီလိုမြတ်စွာဘုရားကိုရှောက်တော့မြတ်စွာဘုရားကအဲ့ဒီမချင်းကတင့်တော့အိမ်၉မျိုးအဲ့ဒါကိုဘုရားရှင်ကိုတော်မြတ်ဟောတဲ့အခါကျတော့နောက်ဆုံးတော့မြတ်စွာဘုရားကမင်းကြီးရဲ့တဲ့တန်ဃာတော်တွေနဲ့ယင်းဤကျွမ်းဝင်ခင်မင်ရတာဟာကောင်းပါတယ်တေဂန်ဤကာလမှာတော်မှတန်ဃာတော်တွေကြွလာပြီးတော့ပရိတရားတွေနာယူလို့ဘဝခရီးတစ်ခုကူးသွားနိုင်တာပေါ့တန်ဃာတော်တို့ရဲ့ယင်းဤမှုတန်ဃာတော်တို့ရဲ့တန်ဃာတော်တွေနဲ့ယင်းဤမှုရလာဟာဘဝခရီးကူးလဲကောင်းပါတယ်ဘဝခရီးကူးလဲဘာဖြစ်လဲပရိသတ်ကောင်းတာပေါ့တန်ဃာတော်ရင်းနေနေတော့အကြောင်းရှိလို့ရှိရင်ဟဲ့ဘုန်းကြီးတပ်ပင်းဟောတော့အိမ်မှာရေတဲ့ချအောင်မယ်ငါပြေးနေပြန်တရားနာအောင်မယ်လို့တပ်ပင်းဆိုတော့ဘဝကူးမဲ့အချိန်အသေးကန်ဒီအသက်ထွက်တဲ့အချိန်မှာတော့မှတန်ဃာတော်တွေကကြွလာပြီးတော့ပြိတ်တွေရွတ်မယ်အဲတရားတွေဟောမယ်ဆိုအဲ့ဒီရွတ်တဲ့ပြိတ်အဲ့ဒီဟောတဲ့တရားတွေနာကြပြီးတော့ဝိညာဉ်ချုပ်သွားရင်သူဂတိဘုံကိုရောက်နိုင်လားမရောက်နိုင်ဘူးလားဒါကြောင့်မြတ်စွာဘုရားကမင်းကြီးရဲ့တန်ဃာတော်တွေနဲ့ယင်းဤကျွမ်းဝင်ရတာတေဂံဤအချိန်မှာတော့မှတန်ဃာတော်တွေကြွလာပြီးတော့အဲ့ဒီလိုအားကိုးရရပါတယ်ဒါကြောင့်မင်းကြီးတန်ဃာတော်တွေနဲ့ယင်းဤအောင်နေပါ
ရိုးရိုးတေးတေးလှုပ်ပါဘုရားကဒါဟောတာဆိုတော့ကောသလမင်းကစဉ်းစားတယ်ငါဘုရားရဲ့တန်ဃာတို့နဲ့ယဉ်နီးအောင်ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုရင်မြတ်စွာဘုရားကပြောပြီးပြီရိုးရိုးတေးတေးချင်းကရိုးရိုးတေးတေးလှူလေးလေးစားစားလှူမြတ်မြတ်နုံနုံတရားနာဒါလိုက်နာယုံမဲ့ဥစ္စာကိုကောသလမင်းကအတွေးကတစ်မျိုးပေါက်သွားတယ်ဘယ်လိုတွေးပေါက်သွားတော့လို့ဆိုတဲ့အခါကျတော့ဩဘုရားရဲ့သားတန်ဃာတို့နဲ့ယဉ်နီးအောင်ဘယ်လိုလုပ်မလို့ဆိုရင်ငါများစွာဘုရားရဲ့ဆွေမျိုးဘုရားရဲ့အမျိုးဘုရားရဲ့အမျိုးတွေကမင်းသမီးတစ်ပါးကိုမိဖုရားခေါင်းကြီးမြှောက်လိုက်ရင်သူ့အကြံကလည်းစဉ်းစားကြည့်ဦးမိဖုရားခေါင်းကြီးမြှောက်လိုက်ရင်ငါဘုရားအမျိုးဖြစ်သွားပြီဘုရားမျိုးဖြစ်သွားရင်တန်ဃာတွေငါရှိဝင်มาပဲအာကောသလမင်းကြီးကဘုရားရဲ့ဆွေမျိုးဘုရားရဲ့ဆွေမျိုးငါရှိဝင်มาဒီတန်ဃာတော်တွေအတွေးကတခြားတွေးတာအေးတခြားတွေးတာလည်းမပြောနဲ့ပရိသတ်ကြီးကောသလမင်းကြီးကညံကလည်းအလွန်နေတယ်မင်းကြီးတဲ့အဲ့ဒါတခါတည်းတူတူပြောဆိုသူဒီဥစ္စာကိုသူ့စိတ်ထဲကစွဲနေရောစွဲနေတဲ့အခါကျတော့ဘယ်နဲ့လှုပ်တုံးလို့ဆိုတော့တပိလို့ရွှေနန်းကိုရာဇတန်ပို့တာဗာပို့တာလဲပရိသတ်ရာဇတန်ဆိုတာအမိတ်ပို့တာအမိတ်ပို့တာဘယ်လိုပို့လိုက်တုံးလို့ဆိုတော့တာကီဝင်မင်းသမီးတပါးတပါးကိုကောသလရွှေနန်းတို့ကိုလာဆက်ရမယ်ဆက်ချင်းဆက်မဆက်ရင်စစ်ခင်းမယ်တဲ့ဘာလို့မဲတဲ့လဲစစ်ခင်းမယ်တဲ့လှုပ်ပုံလှုပ်ပုံတာကီဝင်မင်းသမီးတော်ကငါပေးရမယ်တဲ့မပေးလို့ရှိရင်စစ်ခင်းမယ်တဲ့ဆိုတော့မြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေရှိကိုဒီရာဇတန်ကြီးကရောက်သွားတဲ့အခါကျတော့အဲ့ဒီမှာကပိလို့ရွှေနှမ်းမှာရှင်မင်းလုံနေတာကမဟာနာမင်းကြီးဗာမင်းကြီးတဲ့ပရိသတ်သုတ္တရဏမင်းကြီးနတ်ရွာဆန်နန္ဒမင်းသားကိုနန်းအပ်မယ်ဆိုတော့လေနန္ဒမင်းသားကယဟန်ပြုတ်သွားတယ်ကဲတားတော်ရာဟုလာကိုဌိနှံအပ်မယ်ဆိုတော့လည်းပဲတားတော်ရာဟုလာလည်းသင်္ကန်းဝတ်သွားတယ်ဆိုတော့ဖရာရဲ့ဆွေရင်းမျိုးရင်းတွေကဌိနှံဆက်ခံမယ်လို့တယောက်မှမရှိဆိုတော့အဲ့ဒီမှာမြတ်စွာဘုရားနဲ့ဝန်ခွဲဥလီတော်တဲ့မဟာနာမင်းကြီးကတပိလို့ရွှေနှံကိုအုတ်ချုပ်နေတယ်သူကအုတ်ချုပ်နေတဲ့အခါကျတော့မဟာနာမင်းကြီးကအဲ့ဒီမှာစီဝေဝေခေါ်တာတာကီဝင်မင်းတွေကိုဟေ့တို့ဘယ်လိုလုပ်ကြမလဲကောသလဘုရင်ကတော့တို့ရှိကိုရာဇသံပို့ပြီတာကီဝင်မင်းသမီးတပါတို့ရှိပို့ရသူရှိပို့ရမယ်တဲ့အဲ့ဒါဘယ်နဲ့လောက်ကြမလဲတို့ကလည်းပဲတခြားလူမျိုးတခြားသွေးနှောတာတို့ကမကြိုက်ဘူးမြတ်စွာဘုရားနဲ့ရတောတရားကိုပဲကြည့်မောင်နှမတဝင်းဝဲပြန်ပေးစားရတာဇဏဗရကလျာဏီနဲ့နန္ဒမင်းသားကိုကြည့်မောင်နှမအရင်ပြန်ပေးစားမယ်နေ့မှာမြတ်စွာဘုရားကြွသွားပြီးတော့နန္ဒမင်းသားခေါ်သွားတာမြတ်အိုမပြပြီးတော့နတ်သမီးပြပြီးတော့ဘုရားချုပ်ခဲ့တာတာကီဝင်မင်းတွေကလည်းဇက်ကြီးပုံကအဲ့ဒီလောက်ထိကြီးတာတို့အမျိုးတခြားလူလာရောလို့မရဘူးကဲအဲ့ဒါဆိုတို့စစ်တိုက်မလားဟာတို့က၅ပါးသီလကိုအသက်ထက်မြတ်လို့တယ်တာကီဝင်မင်းတွေကဘုန်းကြီးတို့ပြည်သားစစ်ပညာထဲမှာ၄ပညာအတတ်ဆုံးတယ်ဗာပညာအတတ်ဆုံးပဲတယ်ဒါကြောင့်ဘုန်းကြီးတို့ဘုရားလောက်တော့၄တော်တင်ကားကြားမှုတယ်မို့လားပြည်သားကြီးအဲ့ဒါမှတ်ထားတာကီဝင်မင်းတွေကလေးအတတ်သိကျွန့်ကျင်တာပဲလေးအတတ်နဲ့တစ်ဖက်ကန်တက်တဲ့တာကီဝင်မင်းတွေကကောသလစစ်တက်လောက်ကတော့မကြောက်ဘူးဘုရင်တိုက်တိုက်နိုင်တယ်ဒါပေမဲ့လို့မြတ်စွာဘုရားရဲ့တရားကိုနာပြီးတော့တက်ကြပုဒ်တာတာကီဝင်မင်းတွေဟာသူများအသက်ဘယ်တော့မှမတတ်တော့ဘူးပြည့်အဲ့တော့ဘယ်နဲ့လောက်ကြမလဲတို့သီလကိုအသက်ထက်မြတ်လို့တာတို့ကစစ်ခင်းရင်လည်းပဲတို့ပါဏာတိပါဒကံကြီးထိုက်လိမ့်မယ်ရှင်မခင်းမြရင်လည်းပဲတို့ဆွေမျိုးတွေကပေးလိုက်ရလို့ရှိရင်လည်းတို့အမျိုးဟာတော့ဖြင့်သွေးနှောပြီသွေးရောပြီကဲဘယ်နဲ့လောက်ကြမလို့လို့ဆိုတော့အဲ့ဒီမှာတခါတော့ဘုန်းကြီးတို့ပြေးတာတူတူပြောဆိုတိုင်မရင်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 ကနေပြီးတော့မဟာနာမင်းကြီးကအဲ့ဒီတော့မှသူ့အကြောင်းသူ့ဖော်ပြတာဟေးခုမှငါအုံနောက်ထဲအတွေ့တစ်ခုရောက်လာတယ်မင်းတို့စိတ်မပူနဲ့ငါနန်းတော်မှာခိုင်းနေတဲ့ကြုံမနဲ့ငါနဲ့လွန်လွန်ကျွကျွဖြစ်ပြီးတော့မွေးထားတဲ့မင်းကလေးတယောက်ရှိတယ်ဝါတပခတ္တိယတဲ့ဘာသူတယ်လဲပရိသတ်မင်းသမီးလေးတစ်ပါးရှိတယ်ကွသူ့ကိုတို့ပေးလိုက်မယ်ဆိုတော့ဘုန်းကြီးတို့ပရိသတ်ဒီမှာကြည့်
အဖေကမဟာနာမင်းကြီးတာဂီဝင်မင်းဟုတ်လားဗေဒာအမေကကျွန်မအမေကဘာလဲဗေဒာနန်းတော်ထဲမှာခိုင်းနေတဲ့ကျွန်မနဲ့မဟာနာတာဂီဝင်မင်းကြီးနဲ့မှားပြီးတော့ရထားတာမင်းသမီးလေးတစ်ပါးရှိတယ်ဝါသဘခတ္တိယာတဲ့အဲ့ဒီဝါသဘခတ္တိယာကိုပေးလိုက်မယ်တို့တာဂီဝင်မင်းဆိုပြီးတော့ဘယ်လိုလဲအဟုတ်တယ်တာဂီဝင်မင်းမျိုးအစ်စ်တော်မဟုတ်ဘူးအဖေသွေးတော့ပါတယ်ဘုရုသွေးပါလဲဗေဒာအဖေကတာဂီဝင်မင်းအမေကတော့ကျွန်မဒါနဲ့ကောသလမင်းထံတင်ပို့ရောအာကောသလမင်းကြီးဆက်မခင်ပါနဲ့တာဂီဝင်မင်းသမီးတစ်ပါးပို့မယ်လို့ဆိုတဲ့အခါကျတော့မှမင်းခမ်းမင်းနာနဲ့လာကြုံမယ်ကောသလမင်းကအမလီမင်းခမ်းမင်းနာနဲ့လာကြုံမယ်ဆိုတော့ကောသလမင်းကအမိတ်တော်ပေးလိုက်တယ်တာဂီဝင်မင်းနေရညံများတယ်မတညံထက်တဲ့ပုံကိုယ်ကြီးငါကညံနေတယ်အဲ့တော့ငါအညာခံရမယ်ငါညာခံရမယ်အဲ့တော့ဒီလိုလို့မူကြီးမယတင်နာပိတွေကိုမှားလိုက်တယ်အဲ့ဒီငါးကိုဆက်သမဲ့မင်းသမီးနဲ့မဟာနာမင်းကြီးနဲ့ပွဲတော်အတူတူတဝိုင်းထဲမှာထမင်းတူတူစားပေးစေစားမှခေါ်လာလေ gain ဘိန်းတို့ပြည်တဲ့အဲ့ဒီပြဒနာရှင်းကြတော့ကောသလမင်းကလှုပ်ပြီကျွန်မရဲ့သမီးနဲ့တာဂီဝင်မင်းသမီးနဲ့ကျွန်မရဲ့သမီးကမွေးတဲ့ဝါသဘခတ္တိယမြောက်မဲ့မိဖုရားနဲ့မဟာနာမင်းကြီးနဲ့တဝိုင်းထဲပွဲတော်တူတူတဲရမယ်အဲ့ဒီလိုပွဲတော့တဲနေတဲ့အချိန်ကြမှာပွဲတော့တဲမှခေါ်လာခဲ့မတဲရင်အဲ့ဒါငါ့ကိုညာတာဒီလိုလှုပ်လှုပ်ပေးလိုက်တော့ဒီကနေရောက်သွားတော့တရင်ပို့ပါမာနာမင်းကြီးကိုမိဖုရားအဆောင်ရောင်နေနဲ့စစ်တပ်တွေနဲ့ထိမှုတွေနဲ့ရင်ရက်ထားတွေနဲ့အခမ်းအနားနဲ့ကိုလာကြိုတာအဲ့ဒီဝါသဘခတ္တိယမင်းသမီးကိုလာကြိုတဲ့အခါကျတော့မာနာမင်းကြီးကိုရှောက်တယ်မြတ်သောမင်းကြီးကောသလမင်းကြီးရာဇသံပါပါတယ်ပြောပါတော့ကရှင်မင်းကြီးနဲ့အတူတူယခုဝါသဘခတ္တိယမင်းသမီးနဲ့အတူတူပွဲတော်တီမတာလည်းခေါ်လာခဲ့ပါလို့အမိရှိပါတယ်ဗျာကွာတော်ကြပြီကဲအေးမင်းတို့ပြောတဲ့အတိုင်းဖြစ်စေရမယ်ဆိုပြီးတော့မာနမင်းကြီးကအဆောင်နဲ့ပြောင်းဝင်သွားကဲမင်းတို့ပါလာတဲ့မိဖုရားအဝတ်စားတွေကဲဆင်ကွာဆိုပြီးတော့အဲ့ဒီမှာဝါသဘခတ္တိယမင်းသမီးကိုမိဖုရားအဆောင်ရောင်နေဆင်နေတုန်းမှာမဟာနာမင်းကြီးကခြွေနှံ့တော်တဲ့အဆောင်နဲ့ပြောင်းဝင်သွားပြီးတော့မူကြီးမယားတွေတိတ်တိတ်ခေါ်ပြီးတော့တိုင်ပင်လိုက်တယ်ဟေးဒီလိုဒီလိုတော့ကောသလမင်းကတော့အမိတ်ထုတ်ပြီးအဲ့တော့ဒီမှာငါပြောမယ်ငါတို့ပွဲတော့တယ်မလို့ထိုင်နေတဲ့အချိန်ဆိုလိုက်ကြပါစို့ငါကထမင်းလို့ကိုယူနေတဲ့အချိန်ဝါသဘခတ္တိယမင်းသမီးကထမင်းလို့ကိုယူပြီးတော့စားနေတဲ့အချိန်မှာမင်းတို့ငါးချီကိုလာခဲ့နိုင်ငံကြီးကအရေးကြီးတဲ့တန်တမန်တော်ကြီးများရောက်နေပါတယ်ဗျာလုပ်ပုံမဟုတ်ဘူးမမအဲ့ဒါမင်းကြီးနဲ့တွေ့ကျင်လို့အဲ့ခံဆောင်မှာအများဆုံးကြွပါဗျာလို့မင်းတို့អော်ပြီးတော့ငါလာပင်ငါထားလိုက်လာမယ်ဘာရမလဲကောသလညံလောက်ကတော့ဘုန်းကြီးတို့ပြည့်သက်ကြီးမဟာနန္ဒာကိယမင်းကြီးကတူတူတဲ့ညံထက်တာမှန်ပါဖရာဆိုပြီးတော့အဲထဲမှာတိုင်ပင်ပြီးတော့နေရောတူတူပြောဆိုဝါသဘခတ္တိယမင်းသမီးမင်းမြောက်တဲ့သာ၅ပါးရှင်လို့ပြီးတဲ့အခါကျတော့မိဖုရားဆောက်အောင်နေရှင်ပြီးတဲ့အခါကျတော့အဲ့ဒီမှာထမင်းဝိုင်းကြီးရွှေလင်မန်းကြီးနဲ့ထက်အခါတဲ့ကြာကြာနာနာပွဲတော်တီးဟိုမူကြီးမယားသိနာပြည့်တွေကလည်းကြည်နေတယ်တူတူစားမလားမစားဘူးလားဒီကနေ့ခေတ်လို့ဆိုရင်တော့ဗီဒီယိုတွေပါတယ်ရိုက်ပြီးမှတန်းတင်ဟောပြလို့ရတာပေါ့ဟိုမှာဘယ်ရှိမလဲဟိုတုန်းကတော့ဒီလိုပဲရိုးရိုးပဲကြည်ရတာပေါ့ကြည်တဲ့အခါကျတော့ဝါသဘခတ္တိယမင်းသမီးကပွဲတော်တယ်မလို့ဆွလုံးတလုံးယူမဟာနာမင်းကြီးကလည်းပဲပွဲတော်တယ်မလို့ဆိုဆွလုံးတလုံး၌အဲ့ဒီအချိန်မှာအမကြီးနှစ်ယောက်ကပြေးလာပြီးတော့မှန်မှန်မြတ်သောမင်းကြီးဘုရားနိုင်ငံသားကဧည့်သည်တမန်တော်များရောက်နေပါတယ်ဧည့်ခံတော်မှာအရေးကြီးပါတယ်ဘုရားတဝန်တော်များလည်းပါပါတယ်ဘုရားခိတ္တခဏကြွတော်မူပါဘုရားအေးဆိုပြီးတော့မဟာနာမင်းကြီးကလက်ဆေးပြီးတော့ထားသွားတယ်ဟဲ့ဟဲ့စားနေစားနေဝါသဘခတ္တိယမင်းသမီးကိုစားနေစားနေဆိုတော့ဟိုကလည်းမင်းကြီးဆိုတော့ကြောက်တော့ပေါ့စားတာစားနေအဲ့ဒါနဲ့ပြန်လဲပြန်လာအိုးငါအုံနောက်တွေချက်အလုပ်တို့ချက်ဟဲ့ပြီးပြီလားပြီးပြီကသိမ့်ဆိုတော့ပြီးရောပြီးသားအဲ့ဒီခါကျတော့မှ gain ဒါဆိုစိတ်ချရပြီဒါတာကီဝင်မင်းသမီးအစ်စ်ပဲအဲ့ဒါဆိုကဲအဲ့ဒါဆိုခေါ်သွားကြသူဆိုပြီးတော့ဘုန်းတော်ပြေးသားရေအဲ့ဒါတာဝတိခေါ်သွားတာဝတိခေါ်သွားပြီးတဲ့ခါကျတော့ဟိုရောက်တော့ကောသလဘယင်ကဒီဝါသဘခတ္တိယမင်းသမီးကိုမိဘရဲ့ခေါင်းကြီးမြောက်တယ်တဲ့
Maybe a gong in me, we do say them, and one night it was Napayan and you, Dorian, and I pay you, and I pay you, and to go you need a. Eddie Lune, but you know, be a Eddie, maybe a county, whatever, Kati Yaga, Nemido, Kodala, meaning a jump palo, Tado, late about party. Tado, late about water, Kajara, Kabilo, the Rimbo, yo. Muji Maya, then I believe they got head, a Majidi of Dwana. Majidi of Dwana Mahana Mini with the Nidwabo, Kodala Menga. Jamaturoye, Tagi Minimili, Wadawa Kadiaga, Nevido, Nakodala Mene, Jaum Balu, Tara Dava, Pare, Twashauchi, Sovido, Era, Menche, Yaujadi, Yago, Lolita, Vieta, Tara, Lebeluna, Bimele, Twa, two Hoshi, Namatan, Sovido, Lolita. Oh, out there, Kajar, Joe Jango, Natal, Mido, Mana, Miniga, Wadawa Kadia, Minimiliha, Tama Puagi, Nonga, Ma. Kodala Shrinama, Madan Timbo Jojare, Kodala Menigo Nayare, Lamo Nine, Oso Nine, Tayao Jali, Mwila be so in Ovian Quay, Kodala Meni, Chichin Kenyani, Bobido, Yana, I know Melo, Eddie Lu, Pure Lighta, Eddie Lu, Pure, the Gago, Puido, Pieta, Palilo, a dog out, Pioyeno, one lapa, Madeleva, Yetae. One lapas or a joan when you need chicken, you go yam and bogo, Eddie Lu, Biola Dow, Dwa Bido Name, Dwa Down and Tamanga, Nali needed it. Babi needed it. Nali needed it, do not a bajado sort of weed to ba, weed to ba, who are Biola Daga, one lapa, a joan when you need me bogo, joan when you need me bogo, the labeling a jala, weed to ba, and a jala. Yala de Kajaro, Kodala Shina, Yao, Yao, Yao de Kajaro, Kodala meaning I made a head to Boroji, Mahananga, Beluna, Mamia, Bela, Mamma, Mia, Domini, we did to Baba, Refaya. So Kodala meaning of Hana Medile, we did to Bade. Get to what do we did to Bama Galo, Bada to Bab, she to a poor bed and number 20, so be the Pedro Pieta, Kodala meaning I love it to Daro. We to do bad, but do they ever eat them? We to do bad, Mayo. Made a cajado. Tickle you, throw a chit, Godalamina. Chit a cajado, dado, we to do bago. Nene, you and never, but you know, be a sit in a body canare. Pacanare. Sit in a body canare, do dado, nene, you and never. Edo, tickle you, you are out there, cajado. None of them I see it. A child of many menari, she did it. Eddie, many menari, we need to baro jalousy and put it water. Let's only put that. Let's only put it. We did too bad to the menalia. Oh, not a poor lemma do, a poor lemma do. To me, other guy is a less only pity and a sweet music and a view. Oh, come out of Hayaya, swim yoga to Tima City. Made of Hayaya, swim yoga, but my city lay. Made of me, oh, my best of you. Made of Dwami, what we did to Bam, Tani Vido, what about Kadia, Minami, Dwami, made of Haya, a chachado Bogurila, two meaty, two daddy, two duty, double. Who should not know? Let's only put it. Made of Vega, Dado, do it. A photo of Wado, Sweden Muriga, but let's have Mamma Baba, Lapia, Zoro, Daye, Kayiga, Wiji, who Kabilo, Wiji, Eda Mabuda, Mangadaye, so we do. Mamma, a label, my jolly, be it like Kaligo, short heart. Dane, we the two ba, mena, such on it, you are lavi, where you are lavi. Such on it, you are lare, Kajara, a body, what it, huh? Dwame, look, quit down your. Dare, Madava and a diet, Kiga, we were, Madava and a diet, Kiga, we were, Dare, Mayau, now the way to be a diet. I think so, Mayau, Tara Dwame. Get Dwame, so you got that, Madwane, oh, and Dama Mimuluma, Kanadi, believe me. So we do, Wadawa, Kadia, Menemiga, way to be a diet, Kabilo, Shimudo, Sayibido, Pulaga, Mana, Minishu, Yadomini. Godala Mene, Yare, Wida Dubalo, Kore, Taro, Era, Swinano, Laji Lode, Bodhi, Wadi, Dwini Lode, Swede Muri, Dwini Lode, Era, Lalime. So we do, Jodin, the Dimpo, Kajada, Bido Bida, Mahana Miniga, Benelo, Dolo, Soro,
ဝိရဒုပလာလို့ရှင်အခန့်ကြိုဆိုဖို့လို့ဆိုပြီးတော့မင်းခွန်းနဲ့ဗာလဘေးသာမင်းခွန်းကြိုဆောက်တယ်မင်းခွန်းဆိုတာရှေ့ခေတ်အခေါ်ခဏခေတ်ခေါ်တော့ဘူသေးခုခေါ်တော့ဗာလဘေးသာအဲဘူသေးပေါ့ရှေ့တုန်းကဘူရီလာလို့ရှင်တဲတဲ့ဘူသေးရှေ့တုန်းကတော့မင်းခွန်းလို့ခေါ်တယ်အဲ့ဒီမင်းခွန်းကြီးကြိုဆောက်ကြိုဆောက်ပြီးတဲ့အခါကျတော့ဝိတ္တုပတဲ့အသက်ကြီးတဲ့ပုံကိုယ်တွေပဲမင်းညီမင်းသားတွေပဲမင်းခွန်းကနေစောက်ပြီးတော့ကြိုးတယ်ဝိတ္တုပတဲ့ငယ်တဲ့ပုံကိုယ်တွေကိုအကုန်လုံးကပိလို့ရှင်မြို့တော်မှာထားပစ်ခဲ့ဘာဖြစ်လို့တုံးဆိုတော့တာဂီဝင်မင်းတို့ရဲ့ဓလိထုံသားစင်လာကလူချင်းတူတာတောင်မှကြီးတဲ့လူကိုငယ်တဲ့လူကကြောရရတယ်အစင်လာရှိတယ်သူတို့ကတာဂီဝင်မင်းကတရက်ကြီးလဲကြောပဲနှစ်ရက်ကြီးလဲကြောပဲဘုန်းကြီးတို့ဒီလူလောကမှာကတော့ဘုန်းကြီးယဟန်တန်ကကြောတယ်မိဘဆရာသမားကြောတယ်သူတို့ကအဲ့လိုမဟုတ်ဘုန်းကြီးယဟန်တန်ကရောမိဘဆရာသမားရောလူလူချင်းတွေ့လဲပဲအသက်ကြီးရင်ကြီးတဲ့လူကအကြောခံငယ်တဲ့လူကကြောရတယ်ဆိုတော့ဝိတ္တုပကဂျွန်မကမွေးတယ်သားဟိုမှာအကြောမဲ့ပုဂ္ဂိုလ်တွေကတာဂီဝင်မင်းအစ်စ်တွေဆိုတော့တာဂီဝင်မင်းတို့ကဒီဂျွန်မရဲ့မွေးတဲ့သားကိုမကြောနိုင်ဒါကြောင့်မို့လို့ဝိရဒုပတဲ့ကြီးတဲ့ပုံကိုယ်တွေပဲကြိုတယ်သူငယ်တဲ့ပုံကိုယ်တွေတယောက်မှမကြိုမကြိုတော့ဝိရဒုပမင်းကစစ်အင်္ဂါ၄ပါးနဲ့လာတာခေါ်တလာမင်းကစစ်တနာပဋိခန္ဓာလာအဲ့ဒါနဲ့တယောက်မေးလဲပဲသူတဲ့အသက်ကြီးတယ်သူကြောရတာပဲနောက်တယောက်မေးလဲသူတဲ့အသက်ကြီးတယ်သူကြောရတာကပိလို့ရွှေနှန်းကိုလာလိုက်တာသူတဲ့ငယ်တဲ့ပုံကိုယ်တယောက်မှမရှိဘူးအကုန်လုံးသူတဲ့ကြီးတဲ့လူတွေကြီးတွေ့တဲ့အခါကျတော့ဝိရဒုပကမေးတယ်ဘုရောဖြစ်တယ်မဟာနာမင်းကြီးကိုဘုရောဖုရားသားတော်တဲ့မြည်တော်တဲ့ငယ်တဲ့ကလေးတွေရှိဘူးလားအေးရှိတယ်ကွာဟိုးစနေဘုံမှာသွားပြီးတော့တို့လှုပ်ရှားရှိကြတိုင်းရင်ပြည်ကိစ္စတွေအဲ့ဒီမှာဝိုင်းဝန်းလုပ်နေလို့ပါကွာတိုက်တိုက်ဆိုင်ဆိုင်မင်းလာတဲ့နေ့မှာပဲအဲ့ဒီမှာနောက်ပိုင်းမှာအလုပ်ကိစ္စတွေကလည်းပေါ်လို့အဲ့ဒီသွားနေကြတယ်ကွာတို့လူကြီးတွေတာမင်းကိုတရတလေးတစားနဲ့မင်းကိုကြိုတာကွာဘာညာဆိုပြီးတော့မဟာနာမင်းကြီးကနှစ်သိမ့်လိုက်တဲ့အခါကျတော့ကျဉ်တ်သွားတယ်ကျဉ်တ်သွားပြီးတော့သုံးလေးရနေပြီးတော့ဘုန်းတော်ပြေးတိုင်းအဲ့ဒီမှာဝိရဒုပမင်းပြန်တယ်ဝိရဒုပမင်းပြန်တဲ့အခါကျတော့အဲ့ဒီဘိုးထဲမှာဘာကြံနေခဲ့တုံးလို့ဆိုတော့တန်လျဲကြံနေခဲ့တယ်ဘာကြံနေခဲ့လဲပြေးတာတန်လျဲကြံနေခဲ့တယ်လမ်းတဝဲရောက်တဲ့အခါကျတော့မှတတ်တော်ဆောင်ကဟာဝိရဒုပမင်းကိုင်းနဲ့တန်လျဲကြံနေခဲ့ပြီသာပြန်ယူမှာပဲတန်လျဲပါမသွားရင်တော့ငါရွှေနှန်းတော်ရောက်တတ်လိမ့်မယ်ဆိုပြီးတော့ကမန္တရမြင်းနဲ့ပြန်ပြေးပြီးတော့တန်လျဲလာယူတဲ့အချိန်မင်းခွန်းမှာဘိုထဲမှာမလုပ်နေကြတုံးလို့ဆိုတော့အဲ့ဒီဝိရဒုပမင်းထိုင်သွားတဲ့နေရာကိုကျော်မရဲ့တာနေသွားခဲ့တဲ့နေရာမို့လို့မတန့်ဘူးဆိုပြီးတော့နွားနို့နဲ့နသာရီတွေနဲ့အဲ့ဒီနေရာကိုကျော်မတွေကိုဆေးခိုင်းတယ်ဆေးခိုင်းတဲ့အခါကျတော့ကျော်မတွေကဆေးကောင်းကောင်းမဆေးဘူးဗဇက်ကပတ်စီပတ်စီလုပ်ပြီးဆေးတာเอออလုံးမရှိအလုံးရှားတို့တိုင်းမိကိုလာတယ်ကျွန်မရဲ့သားကရွှေနှန်းတော်လာပြီးတော့လာထိုင်သွားတော့ဒီနေရာငါတို့ကအခုဆေးရပြီပေါ့ဆိုပြီးတော့နွားတို့တွေလောင်းလိုက်နသားရီတွေလောင်းလိုက်ပွားစီပွားစီနဲ့ပြောနေတာဟောတကားဝမှာဝိရဒုပမင်းရဲ့တန်လျက်ကြံလို့လာယူတဲ့တတ်တော်ဆောက်ကကြားသွားတယ်ဟာဟာဝိရဒုပမင်းဟာကျော်မရဲ့သားလို့ပြောတယ်ဝါသဘခတ္တိယဟာတာဂီဝင်မင်းသမီးမဟုတ်ဘူးတဲ့ညာပြီးတော့ပေးလိုက်တာပေါ်သလားမင်းကြီးကိုတဲ့အဲ့ဒီတော့မှအလိန်ကပေါ်တာပဲသာအလိန်ကပေါ်တဲ့အခါကျတော့ရောက်လဲရောက်တော့ဝိတ္တူပကိုတန်းပြောတာမင်းကြီးမင်းကြီးကကောသလားမင်းကြီးကမင်းမျိုးဟုတ်တယ်ဒါပေမဲ့လို့ဝါသဘခတ္တိယကတာဂီဝင်မင်းသမီးမဟုတ်ဘူးကျော်မရဲ့သမီးဆိုတဲ့အခါကျတော့ဘုန်းကြီးဘုရားတိုင်စဉ်းစားကြည့်ပေါ့ဝိတ္တူပဒေါသဖြစ်တယ်ဝိတ္တူပဘာဖြစ်လဲဘုရားသာအာငါထိုင်တဲ့နေရာကိုနွားနို့ရေတွေနဲ့နသားရေတွေနဲ့ဆေးတဲ့တာဂီဝင်မင်းတွေတနေ့တင်တို့လေချောင်းသွေးနဲ့ငါထိုင်တဲ့နေရာအဲ့ဒီမင်းကိုငါပြန်ဆေးပြမယ်အဲ့ဒီမှာရန်ညှိုးဖွဲ့တာအဲ့မှာမလုပ်တာလဲဘယ်ရေးသားရန်ညှိုးဖွဲ့တာသိမယ်တနေ့ငါထိုင်ခဲ့တဲ့နေရာကိုမင်းကမှာငါထိုင်ခဲ့တဲ့နေရာကိုနင်တို့နသားရည်တွေနဲ့နွားနို့တွေနဲ့ဆေးသလိုနင်တို့ရဲ့လက်ချောင်းသွေးကိုရွှေခွက်နဲ့ခံပြီးတော့ငါထိုင်နေတဲ့နေရာမှာငါပြန်ဆေးရမှကျင်ရမယ်လို့ဆိုပြီးတော့အဲ့ဒီလိုကျင်းခဲ့တဲ့ရန်ညိုးအဲ့တော့ဘုန်းကြီးတို့ပြေသဒီအကြောင်းကိုမကျင်တ်တော့ကောသလမင်းသွားပြောရောဝိရဒုပါ
သာပြောတဲ့အခါကျတော့ဝါသဘခတ္တိယမိဘယာနဲ့သာတော်ဝိတ္တူပါတော်ကောသလမင်းကစိတ်ဆိုးတယ်ဩငါကတော့တာဂီဝင်မင်းမျိုးအောင်းမေ့ပြီးတော့မင်းမိဘယာခေါင်းမြောက်ရတယ်ငါကတော့တာဂီဝင်မင်းရဲ့မြေးတော်အောင်းမေ့ပြီးမင်းစိတ်နာပရိခဏားတယ်လက်ဆက်တတ်တော့မင်းတို့ကကျွန်မရဲ့သားကျွန်မရဲ့မိကိုကဟေးနှစ်ယောက်လုံးယာတူးချတယ်ဆိုတော့ဝါတဘခတ္တိယမင်းသမီးလည်းပဲမိဖုရားအဆောင်ရောအကုန်ပြုတ်ဝိတ္တူပမင်းသားလည်းပဲအိမ်ရှိဆံယာတူးစစ်တင်နာပတိယာတူးအကုန်ပြုတ်ပြီးတော့ကျွန်နေဝတ်တဲ့အဝတ်အစားတွေအကုန်တခါတည်းဝတ်ခိုင်းတာလက်ဆော်ဘုရားကြားရောမဖြစ်ဘူးမဖြစ်ဘူးဒီပြဿနာတော့တန်တဲ့များစွာဘုရားရှင်ကိုတော်မြတ်တာဝတိရွှေနှန်းကိုဘုရားကိုတော်တိုင်ကြွားလာတယ်ဘုရားတွားလာတဲ့အခါကျတော့မှဒီအကြောင်းတွေကိုမြတ်စွာဘုရားကိုတိုက်နေကောသလမင်းကရှင်ဘုရားရှင်ဘုရားရဲ့ဆွေတော်မျိုးတော်ဒီလုပ်ပုံကြည့်ပါဦးဆိုပြီးတော့အစကနေအစုံဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုရှောက်တဲ့အခါကျတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကမြတ်တော်မင်းကြီးတာဂီဝင်မင်းနေဟာလဲဒီလိုမလုံသိမ့်ဘူးဘုရားကဖတ်မလိုက်ဘူးသူရှင်မျိုးတွေကိုလည်းအပြစ်တင်တယ်။တာဂီဝင်မင်းနေလေဒီလိုမလုပ်သင့်ဘူး။တကယ်လို့သင်မင်းကြီးကတာဂီဝင်မင်းသမီးအစ်စ်ကိုတောင်းတာ။တာဂီဝင်မင်းသမီးစစ်စစ်ကိုတကယ်တော့ပေးတင်ပါလေ။အဲ့တော့သင်မင်းကြီးကိုငါဖယားအထုမှားချလို့တာကတော့ဝါသဘခတ္တိယမင်းသမီးဟာမဟာနာမင်းကြီးရဲ့သမီးတော်အစ်စ်ပဲ။နောက်တစ်ချက်ကခတ္တိယဇပ်ဖြစ်တဲ့သင်မင်းကြီးရဲ့ရှင်နန်းတော်မှာအဘိဓိက္ခံတောလောင်းပြီးတော့မိဖုရားကြီးကိုတော့မိဖုရားကြီးမြောက်ထားတာကိုခံရတဲ့သူလည်းဖြစ်တယ်။အဲ့တော့တင့်ရဲ့သားတော်လေးယခုဝိတ္တူပဆိုတာသင်မင်းကြီးတေချာစဉ်းစားကြည့်ပါ။အဖေဘက်ကမင်းမျိုးဖေဘက်ကဘာမျိုးလဲ။ကောသလမင်းနဲ့ဝါသဘခတ္တိယနဲ့ရတာမို့လား။ကဲဝါသဘခတ္တိယမင်းသမီးဘက်ကပြန်ကြည့်ကြအောင်ဆို။ဝါသဘခတ္တိယမင်းသမီးဘက်ကပြန်ကြည့်တော့လည်းပဲဝါသဘခတ္တိယရဲ့အဖေကမဟာနာမင်းကြီးဆိုတော့လေမင်းမျိုးပဲဟုတ်လားဘုရားသားကြီးအဲ့တော့အမျိုးကမင်းမျိုးတွေကြီးပါပဲအဲ့တော့လောကမှာအရာရောက်တာကအဓိကထားတာကဖခင်ရဲ့အမိဖခင်ရဲ့ဇက်ကိုယ်တိုင်လည်းအဓိကထားပါတယ်မင်းကြီးစဉ်းစားပါဆိုတော့ဘုရားကအဲ့ဒါဘုန်းကြီးတို့ဘုရားသားဟုတ်တယ်ဒီကနေ့ခေတ်ဘုန်းကြီးတို့ပြမာပဲဖြစ်ဖြစ်ကြောင်းမဲ့အအမှတ်ပုံတင်မဲ့လို့လို့မှတ်ပုံတင်တဲ့မှာဘုသူနာမဲ့ပါအဖေနာမဲ့ပဲဟုတ်တယ်မလားဘုရားသားဖေးနာမဲ့ပဲဗမာပါလို့လို့အဖေနာမဲ့နံပါတ်တိထည့်ရတာပဲဓာမြစွာဘုရားရှင်ကိုတော်မြတ်ကဒါကိုပြောတာအဓိကကအဖေရဲ့ဇတ်ဟာအဓိကပဲတဲ့တင်မင်းကြီးကလည်းမင်းမျိုးမင်းတွေမဟာစီမဟာသွေးပဲကဲဝါသဘခရိယရဲ့အဖေပြန်ကြီးပြန်တော့လဲပဲမဟာနာမင်းဆိုတာမင်းမျိုးမင်းတွေပဲသင်မင်းကြီးဘာဖြစ်လို့သူလောက်တာလဲ။ရသော်ဖရာတရားဟောတော့မှကောသလမင်းကအမျက်ပြေသွားတယ်။အမျက်ပြေသွားပြီးတဲ့အခါကျတော့မှကဲအဲ့ဒါဆိုရင်လည်းပဲထားပါတော့ဖရာအဲ့ဒါဆိုလို့ရှိရင်လည်းပဲရှင်ဖရာအမိတ်တော်အတိုင်းပဲရှင်ဖရာတရားနာရပြီးတော့တပည့်တော်ငကိုယာဓုပြန်ပေးပါမယ်ဆိုတော့မှစိတ်ပျော့သွားပြီးတော့ယာဓုပြန်ပေးတော့မှဘုန်းကြီးတို့ဖရာလောင်းတော်ကအဲ့ဒီမှာဗာဇတ်တော်ကိုခေါ်တော့ဆိုတော့ကထဝါဟနာဇပိဒဗာဇတ်တဲ့လေကထဝါဟနာဇတဲ့ထင်းခွေရောင်းစားရတဲ့အမျိုးသမီးနဲ့ဗာရာဏသီမင်းနဲ့တော်ထဲမှာညာတာတားတယောက်ရခဲ့တယ်ပြန်သွားတယ်နဝရလက်စုပေးခဲ့တယ်တားယောက်ျားလေးမွေးရင်လိုက်လာခဲ့မိကလေးမွေးရင်အဲ့ဒီနဝရလက်စုရောင်းပြီးတော့ထန်းချမ်းသာသာနေပြီတော့ဆိုတော့မွေးလဲမွေးတော့တားယောက်ျားလေးဟာထင်းခွေသမားကထင်းအောင်စားတဲ့အမျိုးသမီးကထင်းခွေမကအာရဝန္တာနဲ့နဝရလက်စွန်နဲ့တတော်လေးပိုက်ပြီးတော့ရွှေနန်းတော်သွားသွားတဲ့အခါကျတော့အဲ့ဒီမှာဗာဒတိမင်းကညင်းတာအဲဒါငါသားမဟုတ်ဘူးဒါငါသားမဟုတ်ဘူးဒါငါသားမဟုတ်ဘူးညင်းတာညင်းတဲ့အခါကျတော့ဘာမှမပြောနဲ့ဘုန်းကြီးတို့ပြေးသားကြီးအမေလှုပ်တဲ့ပုဂ္ဂိုလ်ကကိုက်မဟုတ်ရင်လည်းနေကတစ္ဆာဆိုမယ်ဆိုပြီးခလေးကောင်းငယ်မြောက်ပြီးတော့အောက်ကလှမ်းနဲ့တခါထောက်တာကြသေးမဟုတ်ရင်ကြသေးပဲဆိုတဲ့အခါကျတော့မှအဲ့ဒီမှာဘုန်းကြီးတို့ဘုရားအလောင်းတော်ကဒီကထဝါဟနာမင်းကုကုနာခလေးအမေလဲကောင်းငယ်လဲပြစ်လဲပြစ်တင်တာကိုအောက်ကလှမ်းထောင်ထားတာမထူးတော့ဘူးအမေလို့တဲ့ပုဂ္ဂိုလ်ကလည်းပဲ
မဟုတ်ရင်လည်းဒီလမ်းပေါ်ကြပြီးတော့သေပါသေးသည်ဟုတ်ရင်လည်းကောင်းငင်မှာပဲတိပါသေးသည်ဆိုပြီးတော့အမေလုတဲ့ပုဂ္ဂိုလ်ကတစ္ဆာဆိုပြီးတော့ကောင်းငင်မြောက်တင်ပေးလိုက်တာအဲ့ဒါဘုန်းကြီးတို့ဘုရားလောင်းတို့ကထဝါဟနာမင်းသားကအဲ့ဒီကောင်းငင်ကနေပြီးတော့ဗာဒန္တတင်မင်းကိုတရားပြန်ဟောတာအဲ့ဒီဇတ်တော်ကိုကထဝါဟနာဇတ်တော်အဲ့တော့မှသားတော်ရဲ့လာပါလာပါဆိုပြီးတော့အဲ့ဒါဗာဒန္တတင်မင်းကရင်ဝင်နဲ့ထည့်ပြီးတော့အဲ့ဒီခလေးနဲ့ရွှေနန်းတော်မှာအုပ်ချုပ်သွားတယ်ဆိုတဲ့အကြောင်းကိုကထဝါဟနာဇတ်တော်ကိုဘုန်းကြီးတို့ဘုရားရှင်ကိုရောများကပြန်ဟောတာငါဘုရားအလောင်းတော်လည်းပဲအတိတ်ဘဝကတော့ငါထင်းခွေမရသားဖြစ်ဘူးတယ်သို့တော်လည်းပဲတစ္ဆာသကားကြောင့်အဲဗာဒနာတိရွှေနှံရဘူးတယ်ဆိုပြီးတော့ကထဝါနာဇတ်တော်ကြီးဘုရားပြန်ဟောတော့မှကောသလမင်းကစိတ်ကြည်စိတ်ပြေသွားပြီးတဲ့အခါကျတော့မှသားတော်လည်းငကိုရဘူးပြန်ပြီးမိဖုရဲ့ခေါင်းကြီးလည်းပဲငကိုရဘူးပြန်ပြီးပြီးတော့အဲ့ဒီလိုနဲ့နေလာလိုက်တာဘုန်းကြီးတို့ပရိသတ်ရေအဲ့ဒါဟိုဘုန်းကြီးတို့ဟောခဲ့ပြပါပြီတတ္တိယဝိပ္ပတော်မှာပါတဲ့အတိုင်းကောသလမင်းဗန္ဓုလကိုသတ်ပြီးတော့အဲ့ဒါဘုရားထံတရားနာသွားဒီကာကာယနာမင်းမြောက်တဲ့သာ၅ပါးယူပြီးတော့ဝိတ္တုပါကိုပေးအဲ့ဒါကတော့တတ္တိယဝိပ္ပတ္တမှာပါပြီးသားအဲ့တော့ဝိတ္တုပါကတို့တို့ပြောဆိုကောသလနာမရှင်မင်းဖြစ်ကောသလမင်းကြီးကလတ်စားတဲ့အမှုနဲ့ရာဇဂျိုမျိုးအပြင်တကားဝအဲဇယပြက်ကြီးပေါ်မှာမျိုးသမီးတစ်ယောက်နဲ့မြင်းတစ်ကောင်နဲ့အနေစာရောက်ကောသလမင်းကကိုတိုင်းမီကိုပြန်ပြီးတော့မသေးရပါဘူးအဲဘုန်းကြီးတို့အစတသရှိသွားရင်းနဲ့ရာဇဂျိုမျိုးအပြင်ဘက်ကတဲပေါ်မှာပဲအနေစာရောက်ခဲ့ရပါတယ်။အဲ့တော့ကောသလရဲ့ရွှေနှန်းကိုဘသူကရသွားတုံးလို့ဆိုတော့ဝိတ္တုပ။ဘသူရသွားလဲပရိသတ်ရဲ့။ဝိတ္တုပရှင်မင်းဖြစ်ကော။ရှင်မင်းလည်းရှစ်လည်းဖြစ်ကော။ဘာမှမပြောနဲ့။သာဂီဝင်မင်းနေပေါ်မှာထားတဲ့ရံညိုးကိုစတင်နေတဲ့စစ်တီတွေများစွာခေါ်ပြီးတော့ပရိသတ်ရဲ့ကပိလုကိုသွားပြီ။မင်းမျိုးတွေတတ်မလို့ကပိလုကိုသွားတဲ့အခါကျတော့မှဘုရားရှင်ကိုရောမြတ်ကလည်းတတ္တလောကကိုကြည့်တဲ့အချိန်ဟာသွားပြီငါဆွေမျိုးတွေတော့တတ်တော့မှာပဲဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကဒီကနေပြီးတော့နေဇတ်ကိုကြွတယ်ကပိလုနဲ့ကောသလနေဇတ်ကိုကြွပြီးတော့အဲ့ဒီမှာတစ်ပင်ကြီးနှစ်ပင်ရှိတယ်တပင်ကအရေးကြီးကြီးတပင်ကအရေးကောင်းတယ်တစ်ပင်နှစ်ပင်ရှိတဲ့ထဲမှာမြတ်စွာဘုရားကအရေးကြီးတဲ့တစ်ပင်အောက်မှာသတင်းသုံးနေတယ်ဘုရားကအရင်ရောက်နေတာဝိတ္တုပါကလည်းစစ်တက်ချီပြီးတော့ဒီလောက်တော့ငါ့ကိုညာထားတာငါတို့ကိုဒုက္ခပေးတာပါကီဝင်မင်းနေအကုန်တတ်မဲ့ဖယားမျိုးအကုန်လုံးဖြုတ်မဲ့ဆိုပြီးတော့စစ်တက်နဲ့ကိုချီသွားတာအဲ့ဒါမြတ်စွာဘုရားအရေးကြီးတဲ့တိမိအောင်မှာတပါးတဲ့သတင်းသုံးနေတယ်ဝိတ္တုပါရောက်လာတဲ့အခါကျတော့တွေ့ရောနေဇက်ကူလည်းကူရောဘုရားတွေ့ရောတွေ့တဲ့အခါကျတော့တိပင်ကျဲကျဲမှာသဝတိနေဇက်ကအရေးကောင်းတဲ့တိပင်မှာသတင်းမသုံးမဲနဲ့ကပိလုနယ်ဇတ်ကအရေးကြဲကြဲတစ်ပင်အောက်မှာတရင်သုံးနေတယ်ဘုရားတွေ့တဲ့အခါကျတော့ဝိတ္တုပါကဘုရားကတော့ပြီးတော့ဝင်လျှောက်တယ်မြတ်စွာဘုရားဒီလောက်နေပူနေတာဒီအရေးကောင်းတဲ့တစ်ပင်အောက်မှာကိုတော့တရင်မသုံးမဲနဲ့အရေးကြဲတဲ့တစ်ပင်အောက်မှာဘာဖြစ်လို့တရင်သုံးနေတာရတာလဲဒီဘက်အရေးကောင်းတဲ့တစ်ပင်အောက်ကိုကြွားတော်မူပါဘုရားလို့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကရှိပါစေတော့မင်းကြီးရှိပါစေတော့မင်းကြီးသစ်ပင်အရေးထက်ဆွေမျိုးတွေရဲ့အရေးကပို့ပြီးတော့အေးတယ်ကွာငါဆိုဘုရားကဆွေမျိုးတွေရဲ့အရေးကပို့ပြီးတော့အေးတယ်လို့အဲ့ဒီစကားပဲမိန့်တော်မူတဲ့ကျန်တာဘာမှမိန့်တော်မမူဘူးဝိတ္တုပါကအရေးကောင်းတဲ့သစ်ပင်အောက်ကိုကြွားဖို့လို့ဘုရားပင်နဲ့မြတ်စွာဘုရားကပြောတယ်ရှိပါသေးတော့သစ်ပင်ရိတ်ထက်ကိုဆွေမျိုးတွေရဲ့အရေးဟာပို့ပြီးတော့အေးချမ်းပါတယ်လို့အဲ့ဒီလိုမိန့်တော်မူလိုက်တော့ဩဝိတ္တုပါကဘုရားရှင်ဟာကိုယ်တော်ဆွေမျိုးတွေကိုစောက်ရှောက်ဖို့လို့ကြွတော်မူလာတာဖြစ်လိမ့်မယ်ကဲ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 မြတ်စွာဘုရားရှိနေတယ်ငါသွားလို့မတော်သေးဘူးဆိုပြီးတော့မြတ်စွာဘုရားကိုရွတ်သေးစွာလက်အုပ်ချီမှုရှိခိုးလို့ဘုန်းတော်ပြည်သားစစ်တက်ကြီးနောက်ပြန်ဆုတ်သွားတယ်တဲ့ဘုရားတစ်ချိန်ကဲတယ်ဘယ်နှချိန်ကဲတယ်နောက်တစ်ချိန်လာပြန်တာပဲဘုရားကြိုစောက်တာဒီလိုပဲအရေးကြီးတဲ့တစ်ပင်အောက်တာပဲတွေ့ပြန်တာပဲရှောက်တယ်အရေးကောင်းတဲ့တိပိအောင်သတင်းသုံးဖို့လို့မြတ်စွာဘုရားကပြောတယ်နေပါစေတော့ရွှေမျိုးရိပ်ဟာအေးပါတယ်ကွာတဲ့ဒီလောက်နေဘူးတာဘာမှအေးမယူဆွေနဲ့မျိုးနဲ့အတိုင်းနဲ့ဝိုင်းနဲ့နေရတာအရေးကောင်းတဲ့အေးတယ်ကွာဆိုတော့ပြန်ဆုတ်သွားတယ်အဲ့ဒီလိုနဲ့ဘုန်းကြီးတို့ပရိသတ်ရေဘယ်နှချိန်မြောက်တုံးဆိုလို့ရှိရင်3ချိန်မြောက်ဘယ်နှချိန်မြောက်လဲ
အဲသုံးချိန်တီးတီးဘုန်းကြီးတို့ဘုရားသားရေဘုရားရှင်ကိုတော်မြတ်ကြွပါတယ်စတုထအချိန်ကိုရောက်လဲရောက်တော့ဘုရားရှင်ကိုတော်မြတ်ကရှေ့ကဟောင်းကိုပြန်ကြည့်တော်တယ်လေးချိန်မြောက်ပြီဘလို့ကံနေလောက်ခဲ့လဲငါဆွေမျိုးတွေဆိုတော့ဘုန်းကြီးတို့တန်ငါတဲ့ဘဝကဆွေတွေမျိုးတွေဟာ၆တခုကိုပိတ်ပြီးတော့ငါးတွေကိုအစိတ်ခတ်တတ်ခဲ့တဲ့ကံကိုမြင်တော်မူတော့ကိုတော်ရှင်မြတ်ဘုရားလည်းမကြွတော့ဘူးတဲ့ဂိုင်းငါလည်းမတားနိုင်တော့ဘူးကာမဝိပါကောအစိမ့်ဒီရောကံများတားလို့မရဘူးကွယ်ဘုရားဗျာလည်းမကြွတော့လေးချိန်မြောက်မှာဘုရားဥပိ္ပခာပြုလိုက်ရတယ်ဘုရားလည်းမတွေ့ရောနေစားမှာဘုရားလည်းမတွေ့ရောဘာမှမပြောနဲ့ပရိသတ်ကြီးတခါတည်းအဲ့ဒီမှာဝိတ္တရူပစစ်တပ်အင်္ဂါ၄အင်္ဂါနဲ့ခြေပြီးတော့ကပိလို့ရွှေနာအကုန်ဝင်တိုက်တာဝင်တိုက်ပြီးတော့တူတူပြောဆိုဘုန်းကြီးတို့ပရိသတ်ကြီးတာကင်ဝင်မင်းမိတာမင်းဘာမျိုးလဲကွာတာကင်ဝင်မင်းမျိုးဆိုတဒါပေမဲ့တိုင်းပြည်ကိုဝင်တဲ့ကဝိတ္တရူပကကြီးညာထားတယ်မဟာနာမင်းကြီးတပါးကို